မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်阿霞呢？好的。好，你也我不能干没录音了。不能干没也录了，没好搞过。可能是等家没干没录。是吧？嘞，估计嘛，阿霞家里是的，你爹妈来记录嘞，家里干点表嘞，过去笔录呀。OK OK。你那我也不老懂嘛。啊，我这我不懂的。就那么讲皮皮，就那么样，不老皮皮不会明嘛。哦哎，哎对了，哦，你那个我八家几嘛？你家几嘛？你家几？就那么你家几没？你家？哎，那过来别嘛。ก็มาเดะจักกูฉิ่มมาใจมีเดะยอมทั่วแต่กาซีบีไล่ขี้เมเมเมียซองเลโตบีไซมจีเนแอจีลุยเลกาง่ายเยเนมาไฉที่เดะดีไวมาเปอแหมแตนอตุชุ่มเนลงมฉี่เนาะตะเนกงทายงุ๊ดตุ่มเนมิงกาล้วยเยจันนาฤกะชุ่มทุ่มฤฉิ่มเนกาปวยตาลงจาดามตูบาตาเบเรงโกชุ่มมีดออยู่กะมาฉิกะกาลุ่มพุ่มลูนิดาฉิ่มฤเปปวยตาตะมาตะเนกงทายเต็งนี่เมတို့ဖြစ်တာလဲသာတော်ကြော်နေပြီမင်းเจ้าတွေစဉ်းစားရင်ငါပျော်နေပြီစဉ်းစားစဉ်းစားမင်းเจ้าပဲစဉ်းစားနေမှညမှစဉ်းစားတော့တုံးသားကိုမြေကနဲ့နှင်းသွားပေါ့စဉ်းစားမင်းသာသာကိုစဉ်းစားမင်းသာသာကိုစဉ်းစားဒီချာစဉ်းစားစမ်းမဒီချာမင်းသာသာကိုရွေးချာမင်းသာသာကိုရွေးချာ Oh.ကိုလိုက်ပြရာလေကိုညီလေးရဲ့ဟိုကားတည်းတကုံတော့ရှိနေပြီညီလေးလိုချင်တဲ့ဟိုအမြင့်ကဟိုဘလိုဟာမျိုးလိုချင်တာလဲကျွန်တော်လိုချင်တဲ့အမြင့်ကဟိုပါလေဟိုဘိန်းရဲ့လူတရက်လောက်ရှိရတယ်ကိုရဲ့ပြီးတော့ကားအမီဟိုရုပ်ရှင်လေးတူတော့ပါလေကားလေးကိုတက်ကျိတ်သွားတဲ့ကားမျိုးအာညီလေးရုပ်ရှင်တဲ့ဟာလေလာပြောနေဟိုဒါပြောဒီမှာပဲရှိမလဲညီလေးကဟုတ်လားအာတို့ကောင်အဲ့လိုမျိုးတော့မရှိဘူးညီလေးစဉ်းစားဒီမှာရှိတဲ့ဟာပဲညီလေးဝယ်လို့ရမှာရုပ်ရှင်တဲ့ဟာတော့ဝယ်လို့မရအနေနဲ့ကောမဟုတ်လေညီလေးကိုပြရဲအများကြီးပဲနော်အမအနေကားတွေကအမြင့်ကားတွေရောညီလေးလိုချင်တာဘယ်လိုပုံစံလဲအနေကားဆိုလည်းအနေကားဘယ်လိုပုံစံလိုချင်တာလဲဘယ်လိုမျိုးစားလိုချင်တာလဲအဲ့ဒါပြောမှရမှာဟုတ်ပြီကိုကပြန်ပြန်ကားတွေကိုရှုမိကံမောင်းတဲ့ကားလေပြက်ပြားလေပြက်ပြားလေအဲ့ဒီအနေကားလေးကပြောနေညီလေးကအဲ့ဒီရုပ်ရှင်တွေ TV တွေရဲ့ဟာတွေဒီမှာပဲရှိမလဲညီလေးကလည်းမရှိဘူးလားအာဒုက္ခပါပဲကွာကဲညီလေးကိုလည်းလှုပ်ရှိသေးတယ်ကွာနော်ဟိုညီလေးဒီမှာလိုက်ကြည့်လိုက်စိတ်ကြိုက်ဖြစ်တဲ့ကားတွေ့ရင်ပြောကို့မပြောလဲရနော်စိတ်စားမရှိဘူးနော်ကိုကမချစ်ဆွေလို့ခေါ်ညီလေးကမလို့ခေါ်ကျွန်တော်အောင်ဆုံးအေးဒီအခုညလို့ရှိရအချိန်မေးလာပဲဟိုဒီဝင်းထဲမှာပဲရှိချစ်စုလို့မေးလိုက်တည်ရနော်အဲကိုလို့ရှိလို့သွားလိုက်မှာနော်ဟုတ်ဟေးก็สวยตาบกโคตปัดมากะไตปุ๊กไอ้นี่แน่นั่นแหละง่ะมาเปลี่ยนซาดีหลุนเนี่ยชอบตัวตะเนกโกเนกะเปลี่ยนแบ้แม่เนยิงง่ะมาเปลี่ยนตาดิกะมะจีดีหลุนเนี่ยง่ะมาอุตรีเนี่ยชุบชิขะดิแกดีชัดติกะง่ะตุไล่ยัดดิก็มาเล็กะเดียวล่ะใช่ๆๆบาตองเราตะคู่ละตองเนาะเออๆไม่รู้ป่ะนะเจ้าเอ๋เราอ่ะมะเนแท้อ่ะบ้ามาเลยมะซาบ้ามาเลยไม่ตอกซื้อตะคู่นี้ก็ตอกเลยป่ะเนาะนี่ละเพ็ด3วันเนี่ยหมกဒီလိုပါပဲတော့ရေမူတခုဖြစ်လာပြီဆိုရင်စိတ်ပန်းလူပန်းအဲ့နောက်တော့စီရင်ချက်ချပြီးတော့လေပြီးသွားတာပဲဟုတ်တယ်မလားတော့မချက်ဘူးတော့တော့
အားရနာပါလေဒီအမှုတက်လေဒါတို့ကကျွန်တော်အကျူးဆောင်ကဆင်ရမဲ့ပေးထားသေးတာမလားဟုတ်ပါတယ်ဆရာဆင်ရမဲ့ပေးထားတယ်အခုဟိုအမှုကပြီးသွားပြီဆိုတော့ကျန်တဲ့အကျူးဆောင်ကလေးများရှင်းပြလို့ရမလားရစလိုက်တာဆရာကျမသားလေးအမှုဆရာလိုက်ပေးထားတာလေအခုထောင်ကြမောင်းကြီးတော်မြင်အဲ့လိုမဟုတ်ဘူးလေဟုတ်ခမသားကျွန်တော်လိုက်ပြီလို့ထောင်ချသွားတာမဟုတ်ဘူးလေခမသားရဲ့အမှုကငကိုရီကထောင်ချဖို့ကြမ်းအမှုဟိုကျွန်တော်လိုက်ပြီလို့သုံးနှစ်ပဲကြတာနှစ်မဆို9နှစ်ကြာမှာတော့နေအမှုနိုင်နေဆိုတာထောင်မကြမှာအမှုနိုင်တာအခုအမှုရှုံးလို့ထောင်ချသွားတယ်ဆိုတာဆရာမို့လို့ရှင်းနေကောက်တောင်းရက်တယ်ကျမသမတ်တာထောင်မကြလို့ရှင်ကြုံခံပြီးပေးရပေးရပေးနိုင်ပါလေဆရာမဟုတ်မဟုတ်သေးဘူးဗျဟိုဒီလိုပါကျွန်တော်တရားရှင်းပြမယ်နော်ဟိုအတော်သမတ်ကလေသူ့အမှုကငကိုရီကထောင်ချဖို့ကြမ်းအမှုသူကြမဲ့ဣဒံလေခွန်းနှစ်ကြမှာဗျအဲကျွန်တော်ကတေချာလေးအယုံဆက်ပြီးတော့လိုက်ပြီးလို့သုံးနှစ်ပဲကြာတာဆရာလိုက်လိုက်လို့သုံးနှစ်ကြာသွားတာခေါ်ဘက်ကရှင့်နေလို့လားငှားလိုက်လေကျမသားလေးထောင်ကြမှာမဟုတ်ဗျမဟုတ်ဘယ်လိုဘယ်လိုကျွန်တော်နားမလည်ဘူးဗျကျွန်တော်တစ်ခါတော့ရှင်းပြသမ်းမယ်ခေါ်ဘက်ကရှင့်နေရလေကျမသားလေးကိုထောင်သုံးနှစ်ကြာအောင်လုပ်နိုင်ဟုတ်တယ်အဲ့ဒီရှင့်နေလို့လားငှားလိုက်ကျမသားလေးထောင်ကြမှာမဟုတ်ဘူးဒါပေါ့ဘာခင်ဗျဘာလို့ရှောက်ပြောနေရလဲဗျဟုတ်ကဲ့ဗျာမဟုတ်သေးဘူးဗျာခင်ဗျားတို့နားလည်းမနေနဲ့ရှော့ရှော့ပြောနေဗျာညာလည်းဟိုဘက်ကရှင်းနေငှားလိုက်ပြီးရောဘာလို့ဒီရှင်းနေငှားငါလည်းမသိလို့ပေါ့ဟဲ့ဒီရှင်းနေကိုငှားတော့မှငါသားလေးထောင်လုံးလုံးကြဖြစ်နေပြီဟဲ့ဟာဗျာခင်ဗျားတို့ဘာလို့ရှော့ပြောနေကြလဲဗျာဒီမှာဗျာအခုအမှုလည်းပြီးသွားပြီကျွန်တော်ကအလို့သဘောရကျွန်တော်ကျန်တဲ့ရှင်းနေကောက်တောင်းနေတာဗျာအမှုကဘယ်မှာပြီးသေးလို့လဲဆရာရဲ့ကျမသားလေးကထောင်ကြနေလေထောင်ကလုံးမှာအမှုကပြီးမှာဆရာလုံးလိုက်တာနဲ့ပဲကျမချွေးမှမှာခလေးလေးရောက်နေဒုက္ခတွေရောက်ခင်ဗျားတို့နေဘာကြီးကျတော့ပြောနေကြတာလေဗျာဒီမှာဘယ်လိုလဲကျွန်တော်ရှိနေကောပေးမလားမပေးဘူးလားဒါပဲပြောအဲစကားကိုဆင်းရင်ပြောရဲ့ဒီရှိနေရထောင်ချရဲ့တဲ့ဒါဒုံးတောင်ထောင်ချနေဦးမှာဆရာကျမတို့တော့ထောင်မချပါနဲ့နော်မင်းရင်ဆရာကဘယ်တော့မဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးမလွတ်ပါနဲ့မကလွတ်ပါနဲ့ဗျာမလွတ်ပါနဲ့မင်းနဲ့ကျွန်တော်တို့နှစ်ယောက်ကလည်းရောကဲရှိနေကမပေးနိုင်လေမပေးနဲ့တော့ဗျာနော်ထောင်ချနေရခင်ဗျားတို့ဒါထောင်ရတော့ဘုရားကရှိနေကိုငါပြီးလို့မစင်လို့လို့ကျွန်တော်တော့တော့ဆရာတစ်ဖက်မူလေးရှင်းပြတော့ပါအောင်ရမေဘူးဟာရှင်းသွားမယ်ရှင်းသွားမယ်ရှင်းသွားမယ်ဘုတော်မီတရနဲ့အင်္ဂါနဲ့တိပနောမီတရနဲ့အင်္ဂါနဲ့တိတန်ဘောမီတရနဲ့အင်္ဂါနဲ့တိပါခရားဆရာကြီးဆရာဘာပတ်ပြလာလဲဟာမောရုံးနဲ့ဘာပြလာလဲဆရာရေရာသုံးခုရှင်းခိုင်းရလေတခုမှမစွမ်းဘူးဆရာတူတူပြောပါတူတူပြောပါဒီလူကြီးเจ้าဘာဖြစ်လဲပြောဆရာရေရာသုံးခုရှင်းအဲ့လောက်တော့မတူးနဲ့ဒီဗျာเจ้าကလူတော့ပြောမှာတော့เสียยะเสียต้องหุเช็คไข่น่ะเลยทุกข์มาซินเปียวเสียเยบาเปียวรู้ซินเปียล่ะเนี่ยเสียเปียวจนมีตาสูเลยเอี้ยงตัวออกมุรุตาเลโกเยเซยะมั้ยโซโลจนเราเลยเบลกุกุชิดาเนี่ยจนเราอคาเลยตาเลโกเยเซไล่ตาอคาเลยเผาะมาเลยย่อเสียเยตีหนองกวาติเนี่ยเนาะตีหนองกวาติเนี่ยขะญาญาบุรุมุตาดิอคาเลยดิติติเลโกกวาเยเซยะบะล่ะวะนูโกวารู้ซินยิงปี้นี่เลยกิสาญาขะญาเนนิวဒီကြက်တခုကပါလေခင်ဗျားတို့ဟိုခင်ဗျားရောက်ခမကြီးပေါ့ခင်ဗျားစကားပေါ့ပေါ့ရောက်ရှိအောင်လို့လေသူခင်ဗျားရောက်ခမရဲ့ခင်ဗျားအပေါ့၃ပေါ့ဖောက်ခိုင်းတယ်ဟဲ့အဲ့ဒါတော့လေလေမို့လားအဲ့ဒါဘုံမလွယ်ဘူးဆရာကြီးဘာလို့ကျွန်တော်လည်းရောက်ခမကြီးအိမ်နေတော့ဆင်းနေပြီနဲ့သူ့ထမင်းကိုသွားပြီးတော့အပေါ့၃ပေါ့သွားထုတ်လာရောက်ခမကြီးကလန့်လို့လို့ကျွန်တော်ကိုဆဲလို့ပြေးလိုက်ရတာဆရာရဲ့ဟိုကပါလုံးရိုက်တင်နေသိလားခင်ဗျားအိမ်နေလေရောက်ခမထမင်းထိုးခိုင်းတာမဟုတ်ဘူးလေဗျာသူ့ထမင်းလန့်လာတဲ့အချိန်မှာအိုင်လေးနဲ့သွားပြီးအပေါ့၃ပေါ့ဖောက်ပြီးနေလေဒီစားကိုခင်ဗျားပါမရိုက်ကြတန်တော့လေနင်းကြဒါဆိုခင်ဗျားနောက်ဆုံးဥစ္စာတော့တော်လွယ်ပါတယ်ခင်ဗျားတင်းနေတာသားခင်ဗျားရုပ်ခမစနေအဲ့တော့ကြာပါပြီစနေနဲ့ပါတဲ့ဥစ္စာကိုတင်းနေတာနဲ့ဖြစ်တဲ့ခွေးကိုကျူးခိုင်းတာအဲ့အဲ့ဒါတော့အဆင်ပြေတယ်မဟုတ်လားမပြေပါဘူးဆရာရဲ့ကျွန်တော်လည်းကျွေးတာပဲခွေးကမစားဘူးဆရာရဲ့ဟုတ်ခင်ဗျားသာသွားကြည့်လို့ပြေတာလေဆရာပြေတာပြေတာကိုခွေးရှိတော့ခွေးတော့မစားဘူးဆရာရဲ့မရင်လိုက်ဟုတ်ခင်ဗျားတော်တော်ရိုင်းလိုက်ဟာပြေတော့ခွေးကြည့်ဆရာလားပြေတော့ခွေးကြည့်ရသလားဟုတ်ရာကြာပါပြီစနေဆိုဥမာပဲမိုးလိုပါတို့ဒါမျိုးကျွေးလို့ရတယ်လေဟိုလေခမည်းမိုးလိုပြီးတာခွေးကျွေးရတယ်ဗျာအဲ့တော့ကျွန်တော်ဘာဆက်လုပ်ရမလဲဆရာခမည်းရေရာချီရာမကောင်းတဲ့အတွက်ကြောင့်ရေရာထက်ချီရဗျာရေရာချီရာအဆင်မပြေလို့ရေရာထက်ချီရအောင်မယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ခမည်းရေရာကောင်းသွားအောင်ကျုပ်နည်းနည်းပြန်ပြီးတော့တွက်ချက်ပြီးဟလာနော်မပြန်တော့ဘူးဆရာကြီးမပြန်တော့ဘူးဒီမှဒီမှပဲနေတော့ဆရာကောင်းတယ်ဟာမင်းမြောက်လေမြောက်လေဒါကသူကသူညာရုံးနေနေနားလို့ဖွင့်လာဟိုဒီမှသူညာရင်မြောက်ဘာဖြစ်လာလဲဘာဖြစ်လာကျွန်တော်ရကြနေတယ်ခဏခဏစပါတယ်ဆရာလေးနေချေခိုင်းနေတော့ဟုတ်တာဟုတ်တယ်လေကျုပ်ခင်ဗျားကိုရေးကြချေတိုင်းအဲ့ဒါဘာဖြစ်လို့က
cuma yang jah, ini sebab besar ni. Ni beliau dua lelu mila kaca. Cuma kah jeri aci lagi dulu. Biar lagi dulu. Ini besar ni yang siang siang macam lu sih. Biar ini siang ni tuan ini sudah. Cuma ini mohon ni cari biasa. Ha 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 ha哈哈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 哈
ောက်တရေရေဘာမှထင်းနဲ့နော်အဲ့ဒါကြီးပြန်တော့ပြန်တော့ဟုတ်ကဲ့ပြန်တော့မလီမလီနော်ဖရာကေလူဖရာကေလူဆရာကျွန်တော်ရေရေမချတော့ဘူးဆရာရဲ့ဟင်ဟုတ်ဒါခင်ဗျာပြန်အန်းတယ်လို့ထင်လို့လားဒါပြန်တော့မဟုတ်ဘူးကျုပ်တို့အန်ကြီးရရှိနေလို့ရေရေခြေလိုက်တာဟုတ်ခင်ဗျာကိုပြန်စီရတယ်ဘာမှမရှိတော့ခင်ဗျာရေရေခြေကိုခြေရမယ်ဟဲ့အဲ့လိုမင်းဒီဘာရှိနေကမရလေဘူးကျင်းနေကမြန်ပြီ9000ကျော်လက်ဖိတ်တယ်လေပြီးတော့မောက်လည်းဝိုင်းပြီးတော့အချက်ဝဲတယ်ကွာအဲ့ဒါမျိုးလားဟောကွာရှင့်နေညာကိုသားယူသားဆိုဟဲ့လေကိုလို့လို့ထောင်လိုက်ကြသွားပြီလေမဆက်ပဲလေမြန်ကသွားတောင်းတယ်ဟုတ်ပါဟာတောင်းရတာကံကောင်းဟောပြေးနေကြပါလေပြီးငါလုံးတော့အဲ့လိုမဆော်ပါနဲ့ကွာငါမင်းတို့တိုက်ခိုင်းတဲ့ကံမှားပြီးတော့ငပြင်းလို့ကိုလှုပ်ရှားတဲ့ကောင်မမင်းသိလားငါငပြင်းလို့ငါလို့ကပညာရှိတဲ့လို့ဒီမှာဗီဒီလာဟောမဲ့လို့ရှိရင်ဗီဒီလေးဟောပေးလိုက်ပြီးတော့ရေရာလေးခြေပေးတယ်ပြင်းဘူးလည်းရတယ်ရေရာဘူးလည်းရဟမ်မင်းတို့တနေလို့တနေငယ်လိုက်တော့ရှောက်တောက်သားနေရမို့ဘူးခင်ဗျာမင်းကရှေ့နေမှာတရောင်းလာလို့ပါလို့ကဲတော့ရတာပါကွာမင်းရတယ်ကဲငါတို့မျိုးရိုးလည်းပြန်ကြည့်အောင်လေဘသူတွေပြင်ပမန်းလှုပ်လို့လေပါးစပ်နဲ့ပဲပတ်စံရှာတာမဟုတ်ဘူးလားဟဲ့အဲ့ရေးမကြည့်ဘူးမင်းဒီလားဆက်ပြီးအိမ်လက်ကပေးရတော့မှာနော်ငါတို့နေ့ကပြီးရတဲ့နေ့ကတရောင်6လောက်လုံးပေးတာပြီအဲ့မင်းလည်းပဲပတ်စံရှာအောင်ဒီပဲကွာအခုတလောကွာဟိုမှုရတယ်လေမပေးရတဲ့အမှုနဲ့ထောင်ကျသွားလို့ဖြစ်နေကမပေးတော့ဆိုတဲ့အမှုနဲ့ဆိုတော့ပတ်စံတော်တော်ရှာအောင်မှာပေါ့အဲတကယ်တော့လေငါဒီကြားကိုရှိရင်ကိုတနေ့ကတိတဲ့အတိုင်းပဲတော့အမလေရွာအမဘာဖြစ်လဲငါတရှင်းဝယ်တယ်လို့ဆိုလို့ဗျာကျွန်တော်ပတ်စံအားလုံးအကုန်လုံးဟိုတုံးချက်ပြန်ချိပလိုက်တာဟာမင်းရတယ်ကွာမင်းအဲ့ပတ်စံတိတဲ့တော်သေးတယ်ငါကိစ္စဘယ်လိုလုပ်မလဲဘာဖြစ်လို့တလက်တလောက်ကွာမင်းကြီးဖုန်းနှလုံးနဲ့မင်းဘေးဆောင်ကနေတာမဟုတ်ဘူးဟုတ်တယ်လေဒီဖုန်းလည်းပြောင်းလို့မရဘူးနံပါတ်တွေအကုန်လုံးသိနေပြီငါလုံးနဲ့အဲ့ဒါနဲ့လဲပတ်နေတာအခုနှစ်ကုန်လို့ရှိရင်စာချုပ်တော့ချောရောဖုန်းပဲကြီးအဲ့အချက်ကိုပြီးတော့ပတ်စံပို့တောင်းမှာငါမပေးလို့လည်းမရဘူးဟုတ်တယ်ဟုတ်တယ်ဒီကွာပတ်စံတွေကတော့အဲ့ဒါအချို့ကဘာလို့ကိုနော်မင်းတို့တော်တော်ကောင်းတဲ့ကောင်တွေနော်ကြိုကန်နေကြရဖက်လားငါတို့ရန်ကုန်လာမယ်ဆိုတော့ဘာကြီးဖုန်းကြီးကငါတို့ဘာကြီးမလဲမင်းတို့မေ့နေလားငါပဲဘုရားရှိခိုးမှာလဲဟုတ်တယ်လေကွာအဲ့ဒါပြောလို့မဟုတ်ဘူးကွာငါတို့ကဝင်းခွဲရေဆိုပေမဲ့ညီကိုရင်းနေလို့ကြည့်ခင်နေရမယ်တရားတရားအကူညီတွေပေးရမယ်အာဘာကြီးဘုန်းကြီးမလာတယ်ပါမင်းငါပြောမယ်နော်ငါတို့ညီကိုဝန်းခွဲတွေကတက်တက်ဝန်းစီစီလုံးလုံးနေမဒေါကြီးအမွေကိုပေးမယ်လို့ပြောလိုက်တာဟဲ့အောင်မင်းပတ်သက်ဆိုင်ပြဖို့မပါဘူးနော်ဟုတ်တယ်ကောင်းတယ်ဗျာကောင်းလိုက်တဲ့စကားလုံးအဲ့ဒါကြောင့်ပြောတာဘောပါဒီမှာရှင်းနေတရားဒီမှာခေါ်ကြည့်ဘောသားတယောက်တက်ဘောသားတရားဒီမှာငါတို့ပေးရစရာတယောက်တက်အဲ့ဒါလိုရှင်းနေတရားပွဲစားတရားဘာလို့မလဲတော့ဟာဒီစားဘာလို့မလဲတော့ခတ်ဒီမှာရပါလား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 ကျွန်တော်ဘုံလုံးဆောင်ပေးထားတယ်ကျွန်တော်လွတ်စီရမယ်နော်ဆရာတို့ယုံပါတယ်ဆရာရဲ့ဒါပေမဲ့ဖက်ကအဆရာကျမဝင်ဝင်ပြီပါနော်ဆရာဗျာဗျာဟာကျမဝင်ဝင်ပြပါလို့ဟုတ်ဝင်ပါဟုတ်ပါလားဝင်ပါထိုင်ပါခဲ့ပါခဲ့ပါအားကြီးစမ်းအော်ဦးကျော်လေးမူကိစ္စတော့လေကျန်တဲ့ပတ်သက်ရင်ပြရသေးခိုင်းပါဆရာရဲ့ခပြရတော့လေဆရာကိုရမ်းချစ်ကြရပဲတိလာအဲ့ဒါဆရာကိုဆရာဗျာပါပါလေဆရာဒါကျမတကယ်ကြီးခင်းနွယ်တဲ့ဟုတ်ကဲ့တွေ့ရဝန်တော်ပါတယ်ဗျာကျွန်တော်နာမည်ကမိုးမြင့်ပါတခုခုတောက်ပါအောင်လားဟင်ဟိုရပါရဲ့ဆရာမတောက်တော့ပါဘူးဟိုမက်ခင်တွေကတော့တခုခုတောက်ပါကော်ဖီတောက်မလားမတောက်တော့ပါဘူးရှင်ကျေးဇူးတင်ပါတယ်သူ့ကိစ္စလေးသာအရင်ရှင်းပေးလိုက်ပါဘာကိစ္စလဲဟိုကလေဆရာဘေးကိုကျန်တဲ့ပစံကလေဟို4000လား5000လားလို့အဲ့ဒါဆရာမက်ခင်တွေကပမာဏနေရာလဲအလုံးမှာပါအလုံးမှာကျွန်တော်လည်းနေရပြကျွန်တော်တူရမှာနေတာရှင်
อ๋อว่าตุ๊ตุ๊ว่าน่ะนี่อลุงก้างๆไปไล่นีๆเลยเว้ยอ๋อเสียโหจม้าเราเลยตั้วเสียชิเตียบล่ะอ้าตั้วล่ะคุณตั้วเสียชิตั้วเลยยายไม่รู้เลยเสียเอ้โหจม้าเลยเสียเอาไปโหจะได้ประสานเลี้ยงมามาแล้วอ่ะเฉยๆซ้ําไปเสียเนาะไม่ไม่ตั้วไปไปเลยป่ะเนาะยายสิมีสิมีตั้วไปไปเลยกิษาไม่ใช่โหไม่ขึ้นเลยเราอย่ามาอย่าวนเลยอูเนาะอมุกิษาชิๆไม่ใช่ๆวนเลยเลยยายเนาะ แกเสียจม้าเลยเพราะฉะนั้นงาเราไม่ทางกันเนาะเสียนะจม้าเราเพิ่งอยู่เนาะเสียนะตั้งไปเราเอาไปเสียโอ้ไม่ขึ้นเลยน่าจอยเลยวันเลยเนาะโอเคเสียเสียเสียเดี๋ยวจะต้องมุกไปสานี่เสียอ๋อไปคุยต่อไป เยรียาเนี่ยเซ็นนี่ลงมาเลยสิเสียเป็นยาบุโซก็ตาดุยาตาดุตาดุปีกันจริงดีองยาอีเดองยาองเจ้าองมาสีตาองสีตรีองสีตรีเสียเลยอาปูมาเลยเสียอาปูเลยยืนจริงเลยเล่นลงดีมาเลยเสียยืนจริงมาบ่ยืนจริงมาบ่ดีนี่เยรียาปูเยอะยิ่งจริงเนาะ นักข่ายตู่จูดว่าจูลานเนี่ยตีจ้าตุ๊ดจับปีดอนี่ล่ะท่าน้องปีดอสี่เสียเสียอีเดียนี่น่ะนี่ตัวใหญ่ใจส่งเยอะแค่ละเชิงส่วนยิ่งตะสักกันตะสันที่มาเวทวารุเนี่ยดีการเราง้ามันเนี่ยถึงปีอ่อนยัวไอ้ตัวเสียที่มาแต่งมีปีอ่ะเนาะดีการเราอยู่นี่เลยเชิงมาขยันกว่าเลวุลีดีชีดาปีดอพยาวอายุ ภาษาการทุกมาเบี้ยวเลยเนาะพอพี่น้องเอ็งนักข่าวอย่าอันนี้ดีเว้ยตัวเลยอาเซนเดลุกซาจ้าเลือกอุลีดีชิดาพยาอังจุดเลือกชิดาพยาอังจุดละเก๋ซาจวบีบีอาเอ้ยยุบีบีอาเนมอตัดดาบบัวดอกเรียดตัดมันตั้งมุตัดดาบบัวมันตะเล็ดจับ กัดตัวอ่ะอืมฮะลาจ่าลีลาจ่าลีจ้ะลาลาเจ้าอ่ะมาไทยเจ้าอ่ะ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 เสียโหไทยเอาเนี่ยไม่ใช่อาเสียอ่ะแล้วแล้วลีปีบีเดี๋ยวแล้วแล้วแล้ว เสียยุ่งเลยมาปีเดียวไม่เสียอ๋อปีไม่ปีปีปีเดียวจะน้องปีปีสู้ปีปีเดียวยันนี่ต้องไหนมาเปลี่ยนอะไรแกเปลี่ยนแล้วเสียเปลี่ยนอะไรเยอะเลยอ่ะเช่นนี้เรื่องมีอะไรสู้อ๋อจะน้องเสียเปลี่ยนเดียวจะน้องเรื่องเรื่องอะไรเฮ้ยยันนี่จะมาเปลี่ยนอะไรแกเปลี่ยนแล้วเปลี่ยนแล้วเสียยังมือสกัดเปลี่ยนอ๋อมาปีเดียวเจียเรียมาแบบปีเดียวอ๋อเออไอ้หนุ่มยันเดี๋ยวจุดต่อจุดต่อนะเราไม่อยู่กับมั่งเราบอกว่าอยู่ว่ะจุดต
เสียพี่เสียข้อนี้ดีมาเสียเอ๋อเอ๊ะมาเรียกอ่ะมีมาเสียตัวไม่มาหมูไม่มาจะมาตัวจะมาเนี่ยพอไล่ล่ะอ๋อได้เลยคุณมาเรียกจะนุ่งนี่เนี่ยบ้าบ้ามีตัวมาไม่รู้ว่าเสียเอ๊ะตัวจะตีชาตัวไปไล่ปะเก๋วิตกรีนเนี่ยแม่เนี่ยพี่ ก็สปงอะไรเอ๊ะเดี๋ยวเสาหน้ามาตุ่นหน่อยไหมตุ่นหน่อยไหมไปเอ้ยเขาก็ยังจะเสียไม่ใช่คงจะปั้นยันหน้าไปเสร็จเลยพอเขาอยากรู้ตัวพอเขาอยู่ได้อะไรก้อนเลยก้าวเช้าแค่ไหนโอ้เจ้าก้าวเจ้าเจ้าบ้าคงเจ้าตู้เลยอยู่หัวเราอ่ะอ่ะจะปีอยู่เลยอ่ะปีอยู่เออเอาเป็นยังไงก้าวลงมาอ๋อต้องยาวไหมต้องยาวต้องยาวเลยไอ้ปีอยู่เลยอ่ะจะองค์เราจะคอยเสาชูเลยชูอะไรไหมไม่อยากจะขายอะไรขายอะไร ทำไรดูทำไรดูเอาไปเลยเอาจับอะไรก็มีชุดเลยป่ะพี่งอได้ปลาทุกอะไรล่ะทุกอะไร
ဟုတ်ဘလူကမ်းဘလူတင်လည်းပြောလို့ကျွန်တော်ရှာပြီးပါကျွန်မမှာရှိတဲ့ပတ်စံလေးနဲ့လောင်းဝယ်ရမှာဟိုပြီးတော့ကားကလေးရထားလိုက်လို့ရှိရင်တခြားကိုင်းလေးရောနေတဲ့အရာမျိုးကျွန်မမလိုချင်အရာကိုလေးရထားလိုက်လို့ရှိရင်ထိထိမင်းမင်းဖြစ်နေတဲ့အရာမျိုးလိုချင်တာဟိုပြီးတော့လေးကိုအရင်ကြီးကြီးလည်းမလိုချင်ဘူးဟိုတိတ်တိတ်ခုခုလေးပဲကောင်းပါတယ်ကျွန်မကိုယ်နဲ့မှမှာဆိုဟိုစပုတ်ကုံစံမျိုးလေးတွေပေါ့ဟိုဟာကားတိတ်တိတ်လေးတူတူလိုဟာမျိုးလေးရှိတယ်ရှိပါတယ်ကျွန်တော်လိုက်ပြပေးမယ်ဒီရှိတော့ကောင်းလာမယ်ချစ်စုလို့ပေါ့အာဒီမှာတော့ကလုံးမိဒီဘက်ဒီကျောင်းမိလိုက်တယ်ဟုတ်ကဲ့ကျမနဲ့လည်းကြည့်နေနေပါဟုတ်ဟုတ်ကဲ့ဒါလည်းဒီလိုခုမတွေ့လဲကျွန်တော်ကားတွေ့လို့ရှိရင်ကျွန်တော်ဖုန်းဆက်ပေးတယ်ဟုတ်ကဲ့ဒီလိစတိုင်းဖုန်းဆက်ရရရအဲ့ဖုန်းနံပါတ်နဲ့ဆက်ပေးဟုတ်ကဲ့ဟုတ်ကဲ့ချင်းရတာချင်းရတာဟာကိုရှိတာလေချင်းရတာဖြစ်ဖြစ်နေစမ်းပါဗျာဒီမှာနှလုံးသားလေးလွတ်ထွက်သွားပြီဗျာနည်းလိုက်ပြလို့နဲ့လို့ပါအရောင်ရှိနေကြည်လဲလို့နော်ကိုပါစက်နဲ့ကိုထောင်ကြနေဦးမဟုတ်ထောင်ကြမှာဒီမှာငါ့ကိုတမာဒီဝနှက်ကောင်းနှက်မြက်တရားနေပြီးတော့ငါ့စီကိုနှက်သမီးချောချောလတ်လတ်လေးတပါးကိုဆိုက်ဆိုက်မြက်မြက်ပို့လိုက်သူလည်းငါ့ရဲ့စီကူးတက်မှာကွာငါတွေးခဲ့တဲ့ကောင်မလေးကိုစီကူးရင်ငါ့ရဲ့ချင်းသေးရနှလုံးသားရဲ့ပေါက်ဖွားလာလေးအချစ်စိတ်လေးပြီးအဲ့လိုရှင်ရိုက်တဲ့ခါကျတော့လွတ်ထွက်သွားတာအဲ့ဒါကိုပြောနေတာဒီချာလက်စနာပါကွာဟိုလင်သေးလို့ဗရင်လာမေးတဲ့မုံဆုံးမဖြစ်နေပါဘူး။ဘာမုံဆုံးမှာပါလဲ။ဟာငါကောင်မလေးကပါရေရာမလို့ဘူးနော်။ဒွေမလို့ဘူးအင်မတန်နှားပြီးသား။ဟာငင်းအဲ့လိုပြောကြည့်စော်လေ။ငါတွေ့ခဲ့တဲ့ကောင်မလေးကကြတော့လေ။ကွာဥပဒေနဲ့အညီကွာအပြစ်ပြောရမရှိအောင်ဖလာ။မင်းအမှုတွေဖြစ်ပါလိမ့်မယ်။ဟဲ့ဘာလို့မှုတွေဖြစ်ရမလဲမင်းရတယ်။မင်းကမုံဆုံးမှာ။ဘာမုံဆုံးမှာ။ဟာနေကြနေကြ။ဟာဘင်းတို့ကမိန်းကလေးတယောက်ချောတယ်နှားတယ်ဆိုတော့ဘလိုမျိုးတွေ့ဘူးကြ။ကိုရှိကတွေ့ဘူးတော့ဗျ။ကျွန်တော်တွေ့ဘူးတဲ့ကောင်မလေးရတယ်။ဘာဆွဲချက်မှလည်းတင်စရာမလိုဘူး။ဘာရှိနေမှလည်းမလိုဘူး။ဟိုတက်တယ်ပါလေလည်းမလိုဘူးဗျ။ဘာအမှုမှမရှိအောင်လှ။အဲ့လိုလှတဲ့ကောင်မလေးတွေ့မလေး။ငါတွေ့ခဲ့တဲ့ကောင်မလေးရလည်းကွာ။ဒီမှာရဲနေရချစ်စရာမလိုဘူး။ဂျူစီဂျူနင်းရပြောရမလို့ဟိုးတိုင်ထိတ်ကိုရောက်နေ။အဲ့ဒါဆိုရင်တော့ငါတွေ့ဘူးတဲ့ကောင်မလေးကမင်းတို့ထက်အများကြီးတောင်းပါလေ။ဘာမှမပြောစရာမရှိဘူး။စင်းလုံးကြောကိုလှလာ။ကိုရှိဝိတောက်ကြီးဖြစ်နေဦးမှာ။ဘာဝိတောက်မှာလဲမေးရတဲ့ဖိန်ရောချဲစီရောအကုန်မဲ့အမှုတယ်မဟုတ်ဘူးနားရလား။ဘာဘာမှုတယ်လဲဒီကမုံဆုံးမှာအမှုတယ်။ဟဲ့။ဘာမုံဆုံးမှာလဲမင်းလိုမှုတယ်မဟုတ်ဒီလိုဝိတောက်မဟုတ်ဘူးက။အော်မာဓမ္မအဲ့ဒီဝိတောက်ကိုလေခင်ဗျားတို့အဲ့ဒီအမှုတယ်ရောမုံဆုံးမရောစီးနိုင်လို့လား။အော်မာခင်ဗျားဝိတောက်ကြီးရောလေဟောဒီမုံဆုံးမကိုဒီထောင်ထဲထားသွားမှာ။ဟဲ့မင်းဝိတောက်ကအဲ့ဒီအမှုတယ်နဲ့ထောင်ထဲဝိတောက်မှာဟုတ်မှာဝိတောက်မှာ။မင်းရောမုံဆုံးမမင်းရောမုံဆုံးမမင်းရောဝိတောက်အဲ့ဒါဝတ်ဟဲ့တကားတော့နေပြီ။ဟဲ့မင်းမုံဆုံးမဖြစ်တော့အဘာမုံဆုံးမဝတ်တော့ဖြစ်နေမလားဘာလဲမင်းလည်းနေကြပါလေအမှုတွေပါကွာနေရောင်းလေဟဲ့ဟာအမှုတွေဟဲ့အမှုတွေဟာအမှုတွေရမှာငါပတ်စံရရကြီးလို့လာတဲ့ဟာကိုဟာဘယ်လိုလဲအင်လာကအဲဒီလိုလေအိုးခုတော့ချိုးရဲ့အင်လာကအခက်ခဲရှိနေပြော
ရအောင်ကျွန်တော်ပွဲစားလုပ်ဝိမ့်မယ်။အော်မင်းငါကပတ်စံရရစီလို့လာတောင်းတော့မင်းပွဲစားလုပ်ဦးမယ်။နေ့ကနေအပြင်မှာပွဲစားလုပ်ဖို့ငါပွဲစားလုပ်ကြရလား။အော်မဟုတ်ဘူးလေ။ကျွန်တော်ပေးရမယ့်အခောက်ကပြီးသွားပြီ။ကိုကကျွန်တော်လည်းမဟုတ်တော့နော်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော်။ဟိုအစင်မပြေပြောကျွန်တော်ရေရီယာကြီးပါလုပ်ဝိမ့်မယ်။ဟာရေရီယာ။ဟာရေရီယာ။ငါပတ်စံရရစီအောင်နေ့ရှိမှာရေရီယာလဲဝအောင်မှာ။မဟုတ်လေ။နေ့ရှိမှာငါရမှာလေ။အဲ့လိုမဟုတ်ပါဘူး။ကျွန်တော်အလှည့်ရလဲပြီးသွားပြီလေကျွန်တော်ပြေးပြီးသွားပြီအခုစားဒီကောင်းလေဒီကောင်းအဲ့ဒါကြောင့်အစင်မပြေပြောလို့ရေရရာလုံးမပြောပြောဒါကြောင့်လေဆိုတော့ဒီကောင်းကရှင်းနေစကားတတ်တယ်ကဲဖေရယ်နော်အမှုရယ်ဘာမှုရယ်အဲ့ဟိုမင်းမှာမင်းရှင်းနေရောက်နေပြီလေအဲ့ကိစ္စမင်းဆွေနေတေးရပြောဟဲ့အမှုမပြည့်စင်နဲ့နောက်တော့လက်ပိတ်နေသွားပြီဟုတ်တယ်ပြီးမှပဲမင်းလိုက်ကြတော့ဟုတ်သွားရကဲဘလို့လဲဘလို့လဲဒါကြောင့်เดี๋ยวเดี๋ยวผมขอโทษครับเดี๋ยวไปซะเล็กๆหน่อยดิแกบลูเลยคนเดียวก็รอลิดตัวดิไอ้ล้างอ่ะไปพวก6ล้านไปพวกอ่ะตะบัดไปหลุดออกเลยงวยสินเนี่ยแม้มล่ะฮะไม่รู้จ้ะจ้ะจ้ะดินี่ดิโดยเฉพาะปะสะไปมึงอะล่ะมะแน่ก็อมุเตเจ้าเนี่ยสกาပြောด่าดิเนเน่จ่าซ้อတော့บันบันซ้อล่ะบันไม่มีတော့ปိတ်ซ้อดิอ่ะจ้ะน้องนี่จ่ายปะสะไปมั้ยเนาะน้องนี่น้ำนี่ซอมะเน่ปอตอชั่วเลยอะกูเป็นญาติมูชุนี่มะเน่ก็หมูลิเอโหนับแห่ญ่นี่ดอกญ่นี่ดอกตอชั่วลาแกจนปะสะไปได้มั้ยจนย้อนเปลี่ยนได้ฉิงชายลิลาแกละนี่ชื่อนี่บีบีสกาก็เล่บัดเปียวมณีเนเนาะตะเกเปียวอ่ะเนาะดีจ้ะเอนับกะงาลาลูกมาปะสะปี้ยิปี้มะปี้ไอ้มงว่าเนี่ยซิ้นหมดตาปี้ยินเนาะง่ามาลุง่าชิบีดาလာလေကွာဆိုကိစ္စကမင်းစီလာမှတော့ကားရောက်ညင်လို့ဗောကွာဒီကလေးလာဒီကားပဲညာဦးလာမင်းစီဝါပြောင်းတော့မထင်နဲ့ကားရောက်မလို့လောကိုက်တယ်အခုငွေရရေးလဲမြန်တာကျွန်တော်ဝယ်ရှာရလဲမယ်လေပြီးရင်ဦးလာမင်းကျွန်တော်ဖုန်းဆက်ပေးလိုက်မယ်ဖုန်းတော့ကျွန်တော်ပေးခဲ့ဟာငါမနေ့ကမန်းလေးသွားမလို့ကွာမန်းလေးမှာနှစ်ပတ်လောက်ကြာအဲ့တော့ဒီကားရောက်မဖြစ်လို့ရှင်ဘယ်လိုလုပ်အောင်ဒီကမင်းစီမှာထားခဲ့မယ်ကွာကျွန်တော်အားထားခဲ့မှာမင်းအားခဲ့မှာစိတ်ချရလားဘုရားမင်းစိတ်ချပါလေကွာအဲ့တော့တကယ်လို့အယောင်းဝဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်အေးပတ်စံကိစ္စရပါတယ်ဘယ်လိုလုပ်အယောင်းဝဖြစ်သွားရင်ငါလိမ့်စာပေးခဲ့မယ်ကွာအဲ့ဒီကိုသွားလိုက်အဲ့ဒီမှာငါသူရှိတယ်သူစီကအုံနာပုတ်ယူပြီးတော့ပတ်စံတော့ပေးလာလိုက်ကွာအပြီးရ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 ဟုတ်ပြီလေအဲ့တော့ကျွန်တော်ကကားကိုဘယ်တော့ယူထားခဲ့မှာအခုပဲယူထားလိုက်ကွာဘုရားမင်းဘာလဲပြန်ပါလဲနောက်ဘိုးကျိုးသေးကိုခဏလိုက်ပို့လိုက်ကွာရော့ရော့ပြီကမ်းလို့အဲဇီလေတော့ပဲအဲကျွန်တော်စီရောက်မယ်အဒီနေ့မအားလဲရပါတယ်ဟုတ်ကဲ့မင်းလည်းကြိုက်ပါဘာကားလဲကောင်းပြီအလာခက်လိုက်လေအဲဝင်းနေဝင်ကျွန်တော်တို့အရင်ထက်ကနေရပါလိမ့်ရှိဟုတ်ကဲ့ပေါ်ပါလိမ့်ပါဟုတ်ကဲ့ဒါပဲနော်ရှာလိုက်ရပါဗျာပြောဘာကိစ္စလဲကျွန်တော်လူချင်းနဲ့ကတွေ့ပြီအဲအခုလိုက်ဝင်ပြီပါဟာညီတွေထိုင်လို့မထိုင်တော့ဘူးကွာနော်ตุ๊ญ้างเวไว้จนมาเมียเล่นนี่เลยเออครับครับครับพี่ก้าวจ้องมาพี่เลยครับเดี๋ยวจะสอนเลยเอบ้าเอซี้ล่ะลงอย่างก้าวๆลงเนาะเอตึกจะจ๋าลงတော့ไม่อยากดีก้าวพี่ก้าวนี่ก็เริ่มซ่าเลยเนาะเอาบ่เนาะพี่ย้อมเว้ยกูโดดแล้วพี่ก้าวไม่เลยจ้ะโคตรดีดีซ่านี่บ่ขึ้นเลยเนี่ยพยายามแล้วโอ้ဒီကရောင်းကားမဟုတ်ခဲ့ဟာမရောင်းမဲ့ဒီဝင်းကဘာလို့လာထိုးထားလဲ
โอ้ดีกาดีกาไปสิวาทนาป่าล่ะตุ๊ดูดีกาตุ๊ดูเซนน่ะล่ะนี่ดิโอ้ตัวไอ้ยางงามบ่นี่ดิโอ้นี่แหละดูกาไม่ใจหรอกนะฉันก็ดีกาไม่รู้ใจล่ะกูอ่ะเออนี่ซุซ้อเปาะว่ะล่ะกูไล่เป็ดอ่ะกว่าตะเว้นลง6รอบย้อนแขนพี่รอนี่ดูดีกาไม่ใจดูกาไม่รู้เปาะไล่บ่ฉันไม่ตีกูดิฉันเมียนมาเปาะด่าล่ะนี่กูอ่ะกูคือตัวบ่ก่อนเนี่ยดูกาไม่ใจดูกาไม่ใจเออยางอ่ะยางน่ะดียางมั้ยกูอ่ะอ๋อนี่แหละ crazy กาล่ะใจแกถูกดิครับพี่เองสิก็ได้อายชื่อบาเลยดิติก้องน่ะแหละชื่อดิโลเซนน่ะก็ได้อายชื่อกูชาไปมั้ยเนาะนี่เลยเนาะตีจ๋าเนาะกูเอ้ยบาตะเกชาไปบามั้ยตะเกตะเกย่ามาเนาะนี่เลยย่ากูย่าเสียมั้ยกัวเนาะดีก็บ่รู้ไม่ย้อนได้เลยกูอ๋อนี่เลยป้ายชื่อมาไม่ย้อนแล้วบ่รู้สิมั้ยแหละกัวแกไอ้นี่เลยกูต้อนไล่มาเนาะนี่เลยเนาะကားတွေပါနေရှင်းနေဘယ်ရခိုးလာတာလဲမင်းကြည့်စမ်းဟုတ်ဟုတ်မင်းပြင်းနေစရာပဲဟမ်ပြင်းတွေ့ကြည့်ပါခင်တေချာသားတော့ကိုကြည့်ကားတော့မစီးရအောင်နော်တေချာသားပေါ့ကွာကားတော့ပဲစီးနေမှာအဲ့ဒါသူများကငါ့ကိုရောင်းဝတ်အပ်ထားတာနော်ဘာပြောငါ့အတွက်မျောနေချင်းရှိတယ်အလောက်ကနေရှိတယ်မင်းတို့လိုအချိန်နေမဲ့မျောနေချင်းမဲ့မဟုတ်အုံးမခိုင်တော့နခိုင်တော့ကျုပ်လည်းရှင်နဲ့ငွေနဲ့ပါရှင်နဲ့ငွေနဲ့မင်းကဒီအဆင်ပြေလာတော့ဟုတ်တယ်ကျွန်တော်ကျွန်တော်ကရတယ်မင်းနဲ့ငါနဲ့တော့ OK ွားပြီပေါ့ဒါပေမဲ့အချိန်နေမဲ့တယောက်ကတော့ရှိနေသေးတယ်ဟိုဘောပါဘူးဒါတော့ငါ့အတွက်အဆင်မပြေတာပြေတာဟိုအဓိကမကြောက်ပါဘူးမင်းလို့လားစီးစင်းနေတဲ့အချိန်ကလေးမရက်တက်မှုအရေးကြီးတယ်ဟာလဲကွာစီးစင်းနေတဲ့အချိန်မရက်တက်မှုဆိုတာဟာမင်းကဒီမှာလုပ်ငန်းတွေရောဒီငွေတွေရောရလာပြီလေငွေရဲ့သဘောကထက်ပေါက်ရှိမှနောက်ကဝင်ပေါက်ပါရှိတယ်အဲ့တော့အဲ့တော့ကမင်းမလည်းကားပါတယ်ခုမှလည်းငွေပါတယ်ဆိုတော့ငါတို့ဒီကစိုက်ဆိုင်ကြောင်းကောင်းတယ်ဟုတ်တော့ဟုတ်တယ်ကွာငါတို့ဒီရောက်ကြတဲ့ကလေဟိုဘဲမှလည်းမသွားဘူးမလာဘူးနေနော်ငါကလည်းကားရှိနေဒီကောက်မှလည်းငွေရှိနေပြီဆိုတော့အဆိုင်သွားလိုက်မယ်ကောင်းတယ်ကောင်းတယ်လာရေမိုးချိုးဝါးသားလိုက်မယ်လာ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 ပါကွာဟုတ်ချူချင်ပန်းမုံဘူတသိပ်အလုံးပေါင်းတသိပ်ဝင်ဟာဟာဟာထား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 ဘာလဲကွာညညညမောင်းစားလားတောင်းဆုံးကြတာဟောဘေးဘောင်းချာကြည့်နေမဟုတ်လားကွာမြင်ဘူးလားမင်းသူကတသိပ်ဝင်တော့ဟောတသိပ်ဝင်တော့သူ့မဲ့ပတ်စံပြန်အားလားမအောင်အဲ့ပန်းလို့ရောဘာပြရလဲတသိပ်ဝင်ကြလို့ရှင်ပေါ့ဟာကိုကြည့်တောင်း
ไอ้หน้าตาเป็นผู้สารนี่ไอ้หน้าตาเป็นปลุกลุกเลยเนี่ยไอ้บ่าวชาลาไปเลยโตไม่อ่ะเลยว่ะช่างหน้าก็บ่าวชาไปเลยโหตุ๊กก็บอกว่าอ๋อไอ้อ่ะเฮ้ยล่ะเฮ้ยๆๆไอ้อ่ะมีมีกระซ่าไม่ใช่มีกระซ่าไม่ใช่โตงามเนี่ยงามไม่มีชื่อหน้าโตนี่หุตะเนี่ยเปียวลงมาတော့แน่ๆๆๆนี่ล่ะไม่สรุปล่ะไม่เนี่ยตาเลยงามเนี่ยได้ไก่ตาเนี่ยเปียวลงมาไม่ชื่อจ้ะเอ้าบ่รู้ผิดอ่ะ มันนี่ญาติเอ้ยภาษาไม่ใช่ป่ะเดี๋ยวช่วยเลยอีหลีมันนี่ญาติอ่ะရှိတယ်ဆိုရင်ဒီမင်းလည်းရှိရမှာပေါ့ဘယ်မလဲငါ့အိမ်လာကပေးဒီနေ့မင်းနဲ့ကြာတယ်မရှိတော့ဟမ်မင်းနဲ့ญาติရှိရဒီမင်းနဲ့မရှိရောက်ဆိုတော့နေ့ကိုနေရှင်းနေပြီးပြီရှောက်လဲချက်တပင်းน่ะဘာမဟုတ်ဘူးဗျာဘာမဟုတ်ဘူးလေကိုကိုကိုတရားခွင့်မှာရှောက်လဲချက်ပင်းနဲ့လို့အောင်းမိတ်နေလားဟမ်ဒါမှငါ့အိမ်လာကမပေးနိ
ကျွန်တော်အော်မင်းတို့တရားဆွဲမဲ့ကိစ္စမင်းတို့ရှေ့နေငါ့မလားဘယ်မလဲဟိုနေရဘယ်မလဲဟိုနေရအိတ်ချောင်ဆောင်တယ်အောင်မယ်အိတ်ချောင်ဆောင်နေတဲ့ဟဲ့ဟိုနေရအိတ်ချောင်ဆောင်တဲ့နေရခါတဲ့ခါတဲ့ဘာလို့ပြောနေလဲကျော်ချိုးပါလေဗျာ။ဟာ။ကျော်ချိုးရဲ့သူရဲ့ရှင်းပါဘာကျွန်တော်လိုရတာလဲ။ဟုတ်ပါတယ်ကျော်ချိုးရဲ့ဒီတော့ဥစားပြောလဲလဲရှင်းပေါ့ကျွန်တော်လိုပါလားမုန်းနေ။ဟာသူနဲ့ရှင်းတော့မပြီးတော့နေတော့နှိုးရတာပေါ့။ငါ့ရင်လာမပေးနိုင်ရှင်း။ဟုတ်တယ်။အဲ့ဒါမပေးနိုင်ရင်မောင်းချရတယ်။ဟုတ်တယ်။သူနဲ့ကျွန်တော်နဲ့ကအရင်ကောက်တယ်ပေးပြီ။ကောင်းမပေးနိုင်ဘူး။ကောင်းမပေးစရာမစတင်းနဲ့။ဟဲ့ဟဲ့လောဘာလဲ။နေနှိုးကနေနှိုးအလှဲ့နဲ့ပေးရပါရဲ့ခံသိဘူး။ငါငါတော့300အဲ့တော့အင်းငါငါမပေးနိုင်တော့ဘလုံးဖိဟာအဲ့တော့ငါနေငါကပေးမလားမပေးဘူးလားပြုတ်ဟုတ်တယ်တော့အင်းငါအင်းရှင်အင်းလားကမပေးနိုင်ဘူးဆိုရင်အင်းရှင်အင်းမောင်းနေမောင်းချောင်ရှိတယ်ဟာဒီရှိတယ်တပြို့မင်းကလည်းအလုံးမရှိတဲ့ကောင်မှသိသားတယ်ဘာဖြစ်လို့ရှိနေလိုက်ဖို့ကြီးပဲအခုကမင်းရောက်လို့ငါတို့ကအင်းမောင်းဆင်းရမှာတော့လို့ဆင်းရမှာဟုတ်တယ်ဟာဒီလိုပါတော့လေကျွန်တော်လေတော့ဘယ်လိုပတ်စံကျွန်တော်တိတ်ချရှာထားပါလေသူတို့ညမှာအဲ့တော့မညာဗလာနဲ့စားပြစ်တောက်ပြစ်ကြတာဗျဟေ့ကောင်ဟေ့ကောင်ဘာလဲစားပြစ်တောက်ပြစ်ကြဘာစားပြစ်တောက်ပြစ်မဟုတ်ဘူးလားဗျာသူသားလေးပါလာလို့ငါတို့တို့ရတာဟွန်းနေရငါကပါတော့ဟုတ်တယ်လေဒါပေမဲ့မင်းကဟိုစမ်းနေပွင့်တယ်လက်နေပွင့်တယ်ဟဲ့ဒါရေရေချင်းပဲဆိုတဲ့သဘောနဲ့မင်းလည်းဥစ္စာခေါ်သွားပြီးတော့ဩရေရေချင်းတာတော့ဟုတ်တယ်လေစားတာတောက်တာနေပုံများလေနေအများဆုံးစားတာဒီမှာစားတာတောက်တာစီးရင်ကြည့်လိုက်ရောမင်းပန်းကုန်းဆိုတာတသိန်းကျော်တယ်ဒါလေးပန်းကုန်းဆိုတာတသိန်းကျော်ဘယ်လိုဖြစ်လဲပန်းကုန်းတသိန်းကျော်ရဲ့ဟာရဲရဲချီတာရဲရဲချီတာဘယ်မှာလဲတော့မင်းအဲ့တော့မညာဘူးမညာနောက်ဆုံးတော့ရဲရဲချီတာမညာဘူးမညာဘူးတော်ပြီဒီတော့အင်္ဂါကမပေးချင်တာငါရှိမှညာပြစ်ပြတာမလားညီမဘလို့လဲငါအင်္ဂါကပေးမလားမပေးဘူးလားမပေးဘူးဆိုလို့ရှိရင်စိတ်ကြပြီတော့ဟဲ့အိုးမင်းပြောရလေအမရလေမင်းအမနွားရလေမတူရှင်အေးအဲ့အမေငွေတို့ကြမယ်ဆိုပြီး၃ချက်တူးနေလေပတ်စံလေမပေးရသေးပါဟင်ဩပြီးပြီအမေလေးအဲ့မင်းစစ်ကြမိတ်နေပါနဲ့တော့ကွာအရင်ကတည်းကအဲ့လိုမင်းစစ်မိတ်ပါပြီးငါပြောပြီးပြီမပေးရသေးပါကွာတော့ယူပြီးရင်ကြာနေညီကလေးကတော့ညစ်ပါတယ်ကွာဟောမင်းကဒီလိုလားမင်းလည်းဖုံးပေဖို့လေအားလုံးပေးပြီးပြီမိမပတ်စံလေးအများကြီးကြံသေးတယ်ဟမ်အဲ့တော့မင်းနဲ့ကလည်းကြောက်တော့ပေးပြီဟဲ့ဘာလဲမင်းပြန်ဆက်ကြောက်ရတော့တို့ကျွေးကျွန်တော်ရှင်းနေပြပါဗျာကျွန်တော်စကားကိုကျွန်တော်တိပါတယ်ကျွန်တော်ပတ်စံကိုကျွန်တော်တိကြရှာတာဒီမှာကျင်းဒီဝင်ညစားကြတာလက်လီပဲတလုံးစဉ်းစားလုံးရောကြိုက်လန်ရမို့ဝတ်သားဝတ်စုအများကြီးပဲဗျာပြီးတော့လေပန်းလုံးစတာတသိန်းညောင်ကြတယ်ဗျာအမှန်ဆိုရင်ဗျာအဲ့ဒီပတ်စံလေးနဲ့လေကျွန်တော်တို့ချို့ဆွလို့ရတယ်ဗျာအေးပေါ့ဟဲ့ဘာပြောလဲဟုတ်ကျွန်တော်တို့ချို့အဲ့ဒီပတ်စံလေးပြေးပြေးလို့ရတယ်လို့ပြောတော့ဗျာတော်နေရပါအောင်လေးရလဲဟာဇင်းတော့လည်းကျမလူချင်းနဲ့ဇင်းနဲ့ကွက်တကြတပတ်လောက်မောင်းစမ်းညင်လေးရတယ်နော်ဘာမှပြဿနာမဖြစ်ဘူးကျွန်တော်ကားလို့သဘောထားမောင်းတော့ပါဦးတက်ကားဝတ်တက်ပြတော့မလို့ကားစားချက်ချက်ပြတော့ငွေချင်မယ်လေအော်ငွေရကိစ္စမရှိဘူးရတယ်အေးစစ်ပြလဲရတယ်အလုံးမကြည့်ဘူးကဲတခါတည်းငွေချင်လိုက်တော့မကောင်းဘူးလားအာအဲ့တော့လည်းကောင်းပါလေကားဝတ်တက်ဟဲ့ဘာလို့အကြီးလိုက်တော့ငါ့မိုင်ဝင်ချရတာခေတ်ဆောင်ချင်
哦，哪里在那洗头呢？叫我过一年看嘛。哦，好搞的呀。好，哎，我问嘛看。哦，看一下嘛，对。嘿，哇。哦，给啥子？哦，给啥子喽 ？OK。哦，你来屋里屋里面啊 ？OK。我刚才是养我手臂，给我按他了。哦，给我不接水吧？哦 ，OK。养我留点水吧。哦 ，OK。我按了，刚养我皮肉新嘞，我家人我你来又别来吧，阿叔喽。我按个，底下我挖一堆，养我啥子全部打开了。哦。喂，今朝屋里还来麻烦吧？哦，阿叔，三九就好多了。爷爷，今朝三九对阿公咯，我三十米一拉开，来嘛，多块钱咯，阿哥。哎，妈，我有怎么好的？哟，哪个呢？我有面子吗？哦，搞不清的呀，我你的毛面秃秃。哦，哎呀，这种屋里啊，估计是有暗场啊，是不？啊，估计出来吧，养完的。没可能，这种好搞不清的呀，出来呀嘛。这种就好多，那不是白的。啊，还是叫出来。你的，我那玻璃就不用了。哦，好个，看哪里那个。没可能。先别玩了，啥玩意？我咖喱来搞呢，辣来辣，没看见了。这类生意啊，地高我摘的茶地就我洗的啦，就那培养嘞。地高没看见，对，属于乌沙被店里啊抬不着，不都妈妈背着啦。这是干嘛嘞？你嘞？我那不，我那不个，我嘞就那我妈给人家嘛，肉嘛下面要便宜，我嘞是风险老三些。你还别怕要，嘿，我拿着东西得按下来。兄弟们啊，啊，你还别怕要你的我，你这嘞，我那边你搞要我背了嘞，你这我那不我。对象嘛，爱他不了。都都对象嘛，个也都他个的呢。都嘛，人家嘛，对多难对，都表个人家嘛，叫我下回不嘛么对片。你嘞，养我撇开你嘛，哇！哦，给给咱那么些吧，哦哦，没可能，没可能嘞，你搞摘你啊，是不？哦，现在我天天背个来讲，哦，现在路上路苗，伢老比我高嘛。他话嘞，我估计是身体没什么了吧，他妈估计是有病嘛嘞。你嘞，我那不没些无所谓咯，过路啊，我一接背路没撇过吧？他路都包白嘞，喏，哎咯，过路先咯，毕竟，哦，你嘞啊，第乌那面个风湿病咯，我那不少不嘛来说了，你嘞没得，哦，那过来都没没嘞，哦，喏 ，OK OK， 我比较哪里过来个嘛啦 ，OK OK， 我第三就讲咯，我那不养马呗，哎，啥就地皮马，喏，那嘛先背的说叫过伊来嘛啦，先等你啊，毕竟嘛喏，哦，呀呀。我过路身边嘛，路大嘞，喏，就那屋里有对象，别讲来吧。哎，我都还不如别身边吧嘞。妈个，你那天搞鱼我都要去。哦，那看来看来，你这身上等你啊，都比了，比要跟侬搞便宜了。妈，苦了不啦？哦，我也讲好苦啊。哎呀，妈个，你身边到，哦，我也说了这么多话，哦，那你也拿对嘛？我那边也对嘛，好嘞，喏。啊！我是关注你了，人家怎么样嘞？在干嘛？啊，我们家没有表情，表情没太多人，人家今天没过来呢。那不是嘛？啊，没得这样一表情啊！哦，表情你们那来太表。我们今天啊，我们拉拉今天睡觉的。没有，拉拉今天季节的话。跟哪个级别骗你来看？俺们这表在西台挂，表里表。我你要啥子表嘛？表吧，哪种的表？啊，地理牌起来的。你怎么？
di kau mana dia di kau untuk lu jawab. Kau kau nak di kau macam ni lah. Nau li ni palar ni. Nanti saya macam juga. Kau kau nak buat siapa buat ni lah. Kau bawa mian ni. Kau ni. Aku li kau lah ni. Kau bawa. Oh, aku buat apa ni lah malay. Baik fikir ni. Ni sama aku. Di kau ni ni kau mana dia? Siapa ni muka? Cepat tu muka. Si dong lu ni macam ni lah. Tadi kong sih dia, eh kong boleh misalnya show kong tu. Oh. Jadi, sampai. Eh, oh, macam tu je mizin ni. Kong mami, ada kau juga ni. Tu aku, oh, macam aku yang wahbi ko. Cui lah tau ni kan, cui lah. Ah, terus tau lu macam wahbi terus fajar macam ni macam ni. Tobi ko, memang aku kelam apa sesi lagi. Yo, cila, soal dia alu biar dia kisah. Ha, ji, memang kelam aji. Maro, macam senan liu, macam yang kita kenal le. กลับมาเลยจ้ะเลยกลางค่ำกลางรู้สึกกลับมาเลยจ้ะเลยโอ้งานรู้บ้างครับจะเป็นวันนี้บ้างเช่นนี้เลยเดียวฮะดีมากมาดีนี่กลับมาเนี่ยดูกันเลยจ้าไม่รู้เปล่าไม่รู้ว่าเราคลาก้าส่วนนี่หรอกงานเสร็จไปเปล่าไหมงานก็ทุ่ยไปดีนะเอ้าไอ้กองเรียนงานเนี่ยก็คลาก้าก่อนเนี่ยจะไม่รู้สึกกลับมาหรอกจีนันยอดหรอกนะบอกว่าฮะไม่ต้องเนี่ยไม่ต้องเนี่ยดูอะไรบ่ดีมาก เส้นลงจ่อกว่าเส้นลงจ่อเส้นลงจ่อกว่าอะไรมาสิอ่ะกินเอากับเปล่าเลยวะเฮ้ยอะไรมาตู้วัวตู้ลิ้งเอาไต่บอลนี่เปียชาเลยมาฮ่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 าฮ
哎呦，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 哎
ก็พี่เนี่ยเราต้องขัดตัวเลยอ๋อกูไม่เอาเลยไปตัวอะไรไม่ดีบอกว่าอ๋อเอาหน้าหัวจุ๋มมาสมะเพราะเชื่อสิใช่ไหมเชื่อกับป้าเชื่อเลยเล่นลูกสเปนนายลาจีละอ๋อที่รู้ไม่รู้มาเข้าป่าวอ๋อยังไม่รู้เรื่องเนี่ยมาอ๋อจะโน้ตว่ายังยึดเดียกแก่ดอกเลยคือแกชีบอะไรอ๋อจะโน้ตอยู่เดี๋ยวจริงไอ้ตัวอับยันทุเรศจริงไอ้เรื่องมีอยู่จนนับอะไรโอ้ขนาดนี้สั่งมาจะสั่งลุยอะไรโอ้ใช่จะโน้ตอุ้มยันทวีฟุ้งเสือมัน
Hello? Javila. Kong aku tanah mah, jadi penting wahai. Cuma mawar lah. Oh, mana? Oh, dia pun nak bagi cuma menerima lagi dah jualan mah. Eh, aku masih muda mah. Oh, jadi nama siapa? Cuma leh yang wajib nak jawab. Kami dah lalu pergi depan leh. Oh, sen biasa ni. Nampak sen biasa ni, macam apa? Siapa sen biasa ni? Biar nampak malay kau nak boga. Kau nak boga? Oh, cuma lu kita masih bawa kaya lah bibi. Kaya lah bibi. Orang bawa mesti macam apa lawan malay? Ada lah siapa malay? Kita masih. Jadi kalau tu orang bawa mesti nak usul ni. Dah bila ramblong ni? No, cuma lu ini ni apa yang ubi yo? Kau yang bilang, faham tak? Siapa ini ni apa yang bibi ni? Aku ini kan orang tokek hari luar bermalay. Macam mana? Oh, kalau mula lu baru, nenek bawa rupsi dia ni. Cuma lu lah jadi. Kamu amai mesti bawa. Jika le yang kita lepas ni, putih ni lalu song lepas ni.
ကိုချစ်စွေကျမတည့်ရက်နဲ့တော့မပြောနဲ့ရှင်တေချာမဲ့ရက်တစ်ခုပဲကျမပြောလိုက်ကျမလည်းအလုပ်ရှိသေးတယ်နော်မအောင်အဲ့တော့ရှင်အချိန်ဘယ်လောက်ယူမှာလဲကျမအတိအကျပြောဟိုဒီတဲ့လားအင်္ဂါဘလူကြစားပြီးဟုတ်ကြတော့ကြတော့ကြတော့ကြနေဆိုရင်တော့သိကြပြီအဲ့စားဦးသိကြပြီရတယ်ကောင်းပြီလေတော့ကြနေကြမှာကျမအုံနာပုတ်ကိုမရဘူးဆိုလို့ရှင်ကျမဘက်ကလည်းတေချာတစ်ခုလိုရလိမ့်မယ်အလုပ်အောင်ပါဗောအဲမကနေလည်းလုပ်အောင်မယ်တော်တော်ไอ้เตี้ยเนี่ยเดี๋ยวไปแล้วครับต้องมีงาอาอินเยเจนา3บ่มาตะบ้าดอตระเนนกู้กวยยาติณัตถิไม่ชิบุฑโดตัปปิณีชินโนพยาติมีงาอิบรันญัตโดตระเนนกู้กวยยาติมีงาอาอินเยเจนา3บ่มาตะบ้าดอตระเนนกู้กวยยาติณัตถิไม่ชิတော်မောတရားတော်မြတ်သည်မေငါဤဘရံမြတ်သောတရဏံကိုးကွယ်ရသည်မေငါအာအဉ္ဉံယန္တာသုံးပါးမှတပါးသောတရဏံကိုးကွယ်ရသည်နတ္တိမရှိတန်ခေါပရမတ္တသောတန်ခေါတော်မြတ်သည်မေငါဤဘရံမြတ်သောတရဏံကိုးကွယ်ရသည်အဉ္ဉံယန္တာသုံးပါးမှတပါးသောဟဲ့တော့တရဏံကိုးကွယ်ရသည်နတ္တိဟဲ့ရမုန်းလေမတီးမိလည်းကျဲတယ်ကွာ။ပရမတ္တတန်ခါးတော့မကြည့်ပဲလေ။ဘာလို့ဖွင့်တာ။ကိုကြီးငါခိုင်းရ။ကိုကြီးလာဖွင့်တော့လေ။ကျွန်တော်မရှိဘူး။ကျွန်တော်ဒီမှာရှောင်းလက်ချက်ရင်းနေတာ။အဲ့ဒါတော့မဟုတ်ဘူး။အဲ့ဒါပိတ်လိုက်ကွာ။ပိတ်လိုက်ကွာ။အင်းဒီနာမင်းတို့ကလေ။ဝိဇ္ဇီနာဤတို့ဆိုပြရကြတယ်။ဆိုတော့တော့တစ္ဆာစကားကြောင့်ပြောင်းပါအလိုက်ကဲဆိုဘူး။ကိုကြီးအလိုက်ကဲမသိဘူးဆိုတဲ့အထက်မှာကျွန်တော်ကပါပါတယ်ပါတယ်ရ။မင်းလည်းပါတယ်။မင်းကဒုတိယ။အပြာပြာဒီဟုတ်တူဒါဆိုရင်ပထမအဝတူတယ်။ပြာပါသေးတည်းဟုတ်ပါလေ။လက်ကလုံးကြီးကတော့ဘုချစ်ကြောက်ပါလားကြောက်ဘုရားရှိခိုးနေခင်ဗျားကဘာလို့ဆောင်းဆောင်းလို့ပြောနေလဲ။ဘာဆောင်းလို့မဟုတ်ဘူးဒဲပြောနေတာ။ဘေးနေစရာမင်းကလည်းမင်းပဲ။ဘုရားရှိခိုးကလည်းဘာတိုးတာရှိခိုးပါလားကွာ။မင်းကဘုရားမှာအာရုံရှိရလဲမဟုတ်ဘူး။ဟာမင်းဘာစကားပြောလဲ။ဘာဆောင်းရဘုရားမှာအာရုံရှိတာ။ဘာအာရုံရှိလဲ။မင်းကဗဇက်ကဘုရားဘုရားလက်ကကာကာရမယ်။ဟမ်ရှိနေ။မင်းလိုရှာနေကွာနဲ့လက်ပြီးလုံစားနေတဲ့ကောင်မဟုတ်ဘူး။ဘေးနေစရာမင်းငါ့လည်းကိုစော်ကားနဲ့။မင်းငါ့လည်းကိုမင်းကညီစော်ကားလား။မင်းစားပြောလားမင်းကကဲပါကွာ။ไปตัวเลยล่ะอนุกอ่ะซิมบี้อ่ะไม่หรอกเดี๋ยวกูจิมาขึ้นเนี่ยมาขึ้นเนี่ยกูจิอนุกซิมบี้กูไม่รู้มาวันนี้จะเจออ่ะล่ะงาอยู่ไล่คาดิไอ้เรางายังไงเนี่ยพอมารู้กูตัวอ่ะสวยนี่ซะอ๋อกูต้องวนวายกาตะหนาตะหนิเนี่ยกูต้องวนตะหนาตะหนิโอ้ว่ะอ๋อไม่รู้อ่ะแล้วกว่าကားလို့ဝတ်သားမဝေးအမှန်ကန်အမှန်ကန်အဲ့ဒါဆိုဘာပြန်လာတက်တာလို့ကုလားမြန်ကအဓိကရောင်းခိုင်းနိုင်အဲငါကြိုက်တဲ့ကောင်မလေးက तू ဝယ်မယ်ဆိုလို့ငါရောင်းလိုက်ကုလားမြန်ပြောတဲ့အိမ်မှာလည်းငါပတ်စံသွားပေးတာအဲ့မှာအုံနာဘုတ်ကရှာမတွေ့လို့ငါတို့စင်ရမဲ့ပေးခဲ့ဒီအိမ်ကဒီနေ့မနေ့ပြန်သွားတယ်အုံနာဘုတ်ယူဖို့သွားတယ်ဒီရက်တော့ပေးတယ်ကုလားမြန်လည်းဘယ်မှမရှာလို့မရဘူးခင်ဗျားကိစ္စဝယ်တဲ့လူဘက်ကမကြည့်တဲ့လူတရားဆွဲမယ်ဆိုရင်တော့ခင်ဗျားကသူကဖိုးရနေမှာဆွဲလို့ရပါခင်ဗျားအမကရမှုပြလိုက်ပါဘူးနော်ကျွန်တော်ရှင်းနေခါကျွန်တော်ရှင်းနေလိုက်ပြီမယ်ရှင်းနေကားတော့ဗျာကြည့်ချက်ယူပေးလိုက်နော်ဟုတ်တယ်ကိုကြီးကျွန်တော်တယောက်လုံးရှင်းနေဘာမှမဟုတ်ဘူးနော်ဟုတ်လားကိုကြီးရဲ့ဇာတာလေးတေချာတွက်ချက်ပြီးရဲရဲရဲပါကျွန်တော်လုပ်ပြီရဲရဲဘူးကတော့ကြည့်ချက်ပေးကဲတော်မင်းတော့ငါ့ကူညီမလို့ဝိုင်းနေကောနေရဟဲ့ဟာတကယ်အမှုပြလဲငါမင်းကမငါ့ဘူးတကယ်အမှုပြလဲမင်းဘာမှလုပ်ပြစမလို့နော်ဘာကိစ္စလဲငါရှင်းမယ်ငါအေးဆေးရှင်းနေတယ်နော်မင်းတို့မဆူညာနဲ့ဝင်းဝတ်နေဟုတ်ကိုယ်စည်တနာနဲ့ပြောကျွန်တော်လည်းတက်နေတော့ကြိုးစားပြီးတော့အေးကားပိုင်ရှင်စီသွားရွှတ်သွားတာပဲဗျဟောပြီးတော့ကျွန်တော်ငွေပေးခဲ့တဲ့အိမ်ကိုလည်းခဏခဏရောက်တယ်ဒါပေမဲ့အကြောင်းကဟုတ်ဘာမှမထူးကားပိုင်ရှင်ရုံနဲ့ဆက်သွယ်လို့မရအောင်ဒါပြောလို့ရမှာလားကိုချစ်စွေဟုတ်တယ်ဗျခက်တော့ခက်တယ်ကျွန်တော်ရောင်းဝယ်လို့လာတဲ့တန်းတစ်ချောင်းမှာဒါမျိုးတစ်ခါမှမဖြစ်ဘူးဗျအခုဖြစ်နေပြီမှလားအခုဒီကိစ္စရှင်းမလို့ရှင်းပေးမှာလဲဒါပေမဲ့ဟိုဒီကားကတော့ခင်ဗျလက်ထဲရောက်နေပြီပဲဗျပြီးတော့အမှန်တော့ဒီကိစ္စရဲ့အကုန်လုံးကားပိုင်ရှင်နဲ့တွေ့အားလုံးဆင်ပြေသွားမှာဆက်ဆက်ဆိုင်နဲ့မပြည့်စုံတဲ့ကားဆိုကျွန်မဘာကြောင့်ယူထားရမှာလဲပြဿနာတစုံတစ်ခုဖြစ်လာခဲ့လို့ရှင်ကျမဖြေရှင်းရမှာကဲကျမပြဿနာဖြစ်လာပြီဆိုလို့ရှင်
ရှက်တောင်းဝင်ပြီးတော့ခေါင်းခံပေးပါမှာဖြစ်ရှင့်မှာကျမဟိုခေါင်းတော့ပါလေဟိုဒါမှကျွန်တော်လည်းအဲ့ကိစ္စဘယ်လိုပြောမှလည်းမသိဘူးရှင့်ဘာမှမပြောနဲ့တော့ကျမပြောမယ်ကျမအမှုခင်းဖြစ်လာခဲ့မယ်ဆိုရင်ကာပါရအောင်အခုကတည်းရှုပ်ကျမတရားဆွဲဟိုအဲ့လိုမလုပ်နိုင်ဘူးနေဗျာဟိုကိုဒီကားကိစ္စတွေကျွန်တော်ထပ်ပြီးစုံစမ်းလို့ရအောင်အချိန်လေးတော့ပေးပါဦးဗျာဟုတ်ပြီလေကျမရဲစခန်းမှာ
ไปเลยล่ะฉันว่าสิลาเลยให้ดูเลยลาเที่ยวมองลาพูดถึงเขาเลยอ่ะฉันว่าผมไม่เอ็มกับใครอ่ะยังสิบกว่าคนเลยนะดีเขาเลยจนนู้นกูสาวกูเลยต้องตอบตรงเนาะพี่ๆว่าเช่นนี้เองแต่คุณมาหุ่นเสร็จแล้วจะอันนี้ละเว้ยไม่ควรเนี่ยจะเลิกทุเลาะอ่ะว่าไม่เบาฉันว่าไม่เกี่ยวเลยไม่เกี่ยวเลยไม่ดูเลยอ่ะวันตามีดอกยอมีอ่ะไม่เกี่ยวเนี่ยฉันว่าสิลาเลยอะไร อ่ะมุกิซาชิชิมิชิชิลาลุยาเลยสุราถ้าส่วนน้องชินี่เป็นห้องอะไรไหมแม่เกณฑ์เลยที่เราปะชอมูเลยกำมาวิดีโอตัวก็ที่ลูกชิโอทุยมุยสอนมาชินี่มาอู้จะน้องดีอะไรลูกเวลาไหมถ้าส่วนน้องชินี่เป็นรอมาเป็นห้องมาซานี่หรอกคุณเวลาละมุ่งเอเชนุลาละเปล่ามุ่งเอเมรุอ๋อเปล่าจะมุ่งแม่เกณฑ์เลยเสียชิโอทุยมาดูอะไรล่ะจะน้องเปล่า จนเรามาชี้เนี่ยคงว่าอากงต้องมีจุดอะไรอยู่ไหมนักเรียนเอ็มมูนายองในเรียนมาเยอะชี้นี่สกัดจาระอาชีไรได้เช่นอากงหน่วยพี่นี่ได้กี่สาจะเรียนสิฟูดันดีไหมบ้างบ้างจนเราดีมูโหชงโนอุดรชอบปีนจะขายเตียสวยยุ่งเดิมไหมปีรู้มาเตียเป็นมาเจนเนลเลนเนสไลน์เนสโซนเราจะปูมาอย่างตัวอะไรดีเลยเนี่ยถ้าสู้เตียแค่รู้มาพี่รู้มาแล้วจะเอาบ้านเนาะนักเรียนไหม พอได้โดนเล่นแบบผู้ชายด่ามาเรื่อยๆเรื่อยๆไหมจะนอนเล่นแบบมือช่องเลยสิไม่เอาไหนเลยอ่ะมีจิ๋วเล่นแบบผู้หญิงเรื่อยๆเรื่อยๆไหมเราเปล่าว่าเช่นนี้อ๋อจะนอนยังไงแต่แค่มองมาเลยมีจิ๋วเนี่ยเล่นแบบที่ดูตีจาระปุ๊บมาไปเลยจ้ะเช่นนี้มึงรู้มั้ยพี่ยาสกับเรียช่วยอะไรจ้ะถ้าส่วนนอนเว้ยมึงไหนมาตีจาระมาบีมึงเว้ยส่งช่องทางอะไรเปล่าเรามาบ่เนาะเปล่ามาบ่จริงหรือเปล่าเปล่าเสียไหมกูดูรู้สิจะนอนตัดเ
နွေအကျိုးဆောင်ငါဘယ်လောက်ပေးရမလဲမသိဘူးနော်နိုင်ခင်နေလေဗျာကျွန်တော်တို့ကအဲ့လိုပြောမှလူမှမဟုတ်တာအမှုနိုင်တော့မှပြင်းစရာတော့ပေးမပေးလည်းရအခုလိုစင်နာထားကျေးဇူးများကြီးတင်ပါတယ်ရှင်နေရေဟိုနွေမှုတာနိုင်ပါစေဟိုနွေတိရပါတယ်နွေဆုံးရှုံးထားတဲ့ငွေရဲ့20ရာခိုင်နှုန်းရှင်နေရွနွေအကျိုးဆောင်ငါပေးမှာပါအာအရင်ကြည့်ရတယ်ခွင့်ပြုပါအောင်ရှင်ဟုတ်ခဏလေးဟိုနောက်နေ့ကျရင်လည်းလာခဲ့အောင်နော်ဒီအမှုနဲ့ပတ်သက်တာကျွန်တော်ပြန်ပြီးရှင်းပြချင်ပါဟုတ်ကဲ့ပါအားရောက်လာခဲ့နော်ကောင်းပါရှင်ကခကင်းငါဖြစ်ခင်ဆရာဦးပြောဆရာရှင်ပြောပါဆရာဘာမှအာမနာပါနဲ့လှလာတော့တော်တော်လှတယ်ရှင်အမမဘူးလေဟိုကမခင်တွေရဲ့ဒီနှက်ခါကအရန်လာတယ်လို့ဒါပေမဲ့တက်ရောက်နေရဂျူကြတော့ငြင်းဒါကြောင့်မို့လို့အခုလိုအမှုတွေပါဖြစ်တာဟုတ်ပါတယ်ဆရာရဲ့တားလေးတစီဝယ်ဆင်းမိပါတယ်ပြဿနာရဲ့ဂျုံနေရတော့တာပဲအားကြောင့်လဲဆရာစီကိုလာခဲ့တာပါကျွန်တော်ပညာနဲ့ဆိုရင်ကျွန်တော်နိုင်ငံခြားမှာရုံးနှက်ဖွင့်တယ်ဒါပေမဲ့ဒီမြန်မာပြည်မှာရှိတဲ့လူတွေကိုကဲတင်ခြင်းလို့ကုညီခြင်းလို့ကျွန်တော်အခုလိုပြင်ဟောစားတယ်ကျွန်တော်လည်းပြည်ပြီဆိုရင်ဒီအမှုနိုင်ပြီလို့မှတ်လိုက်တော့အားကိုးပါရဲ့ဆရာရဲ့အဲဒါကြောင့်လဲဆရာစီကိုကျွန်မယုံကြည်ခြင်းနဲ့လာခဲ့တာပါအားကိုးစမ်းပါယုံကြည်စမ်းပါမလီတစ်လုံးယုံကြည်အားကိုးလေးစမ်းပါရှင်ဟုတ်မဟုတ်လေ
မခင်ခင်တွေရဲ့ဘဝတစ်လျှောက်တွေ့ကြုံလာသမျှအခက်အခဲတွေအားလုံးကိုကျွန်တော်ပညာကျွန်တော်ရေရရာပေါ့အခုလေးဆန်ပါလားပြောတာဟုတ်တော့ဆရာအခုလေးလောဆယ်လေးဒီအမှုလေးနိုင်အောင်လာဆောင်ရွက်ပေးပါဦးဟုတ်ဆောင်ရွက်ပေးမယ်ကိုပိရင်ဖေးကိုဆောင်ရွက်ပေးပါရှင်ဟုတ်ဟုတ်ဟုတ်ဒီကိုကျွန်တော်ကိုယ်တိုင်ရေရရာလိုက်ပြီးတော့လုပ်ပေးမယ်ပြောတာအားပြောတာဒါနဲ့ဟိုတစ်ဖက်ကအမှုဖြစ်နေတဲ့လူရဲ့နေနေတစ်စိတ်တော့တနင်းလာဖြစ်နေစီတနင်းလာတနင်းလာသာတနင်းလာသမီးကိုຢາກပြီးတော့ဒုက္ခပေးနေကျမဆက်နေပါဆရာဟုတ်ဟုတ်ဟောတိတယ်လေစနေဆိုတာတိတယ်ခုနပြောတဲ့ကစနေဆိုတာတိတယ်တနင်းလာဂျူတနင်းလာဂျူအဲတနင်းလာဂျူလာထိနေတဲ့အတွက်ကြောင့်အခုလိုအမှုကြီးနေပါဖြစ်နေတာဘာမှမဟုတ်နဲ့အဲ့ဒီလူဒီဘက်ကရေရီယာနဲ့နိုင်တော့အောင်နော်ကျွန်တော်ကိုယ်တိုင်လုပ်ပြီးရေရီယာရေးပြလိုက်ဟုတ်ကဲ့အဖိုးဟာညီလေးပါလားဘယ်နဲ့ကိုကိုချစ်စေတရားကိုမပေါ့လားဟာဒူပိုင်းတစ်ခုရှိတော့မလာဘူးကဟောကိုတခါဝိုင်းထဲမှာကျွန်တော်ကြိုက်တယ်ဆိုတဲ့ကားလေးကိုဟာရှိသေးလားဟောမင်းပြောတာဟိုလိန်ဝင်အောင်ကားလေးကိုပြောတာအေးဟုတ်တယ်အဲ့လေးရောင်းလိုက်တာကြာပြီညီလေးရဲ့ဒါနဲ့သူကျွန်တော်ပြောတော့အဲ့ကရောင်းမှုမဟုတ်ဘူးဟာမင်းကဘယ်ရောင်းမလဲကွာမင်းကတမဲကပတ်ထုတ်လိုက်တယ်ဒီကောင်တူတဘောကြတဲ့ကောင်မလေးကိုရောင်းလိုက်တာကြာပြီ။မင်းတို့ခောက်ထားတာရောင်းဟေး။တိလာညီလေး။ပွားပြီရောင်းဟေး။ဟယ်လို။မကင်းကင်းနဲ့စကားပြောနေတယ်ကွာ။ဟုတ်ပါတယ်။ဟုတ်။အခုပြောနေမကင်းကင်းနဲ့နော်။ဟုတ်ပါတယ်ကျမခင်ရွယ်ပါဘာသူများလည်းမသိဘူးအဲကျွန်တော်နာမည်အောင်စိန်ပါဟိုကမအတော့ကျွန်တော်သိမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကတော့အမောက်ဝင်ဘူးလေလေဘာကိစ္စနဲ့ဖုန်းဆက်တာလဲအော်ဒီလိုပါမဟိုတလောကအမပွဲစားကိုချစ်စီရှေ့ရနေပြီးတော့ဟိုစတားလက်ကားလေးကိုဝယ်သွားတယ်မလားဟုတ်တယ်လေအဲ့ဒါဘာဖြစ်လို့လဲဟောအဲ့ဒီကားလေးကိုကျွန်တော်ကကိုချစ်စီရှေ့မှာမြင်ကလေးကအရန်သဘောကျနေတာအဲ့ဒါနဲ့ကိုချစ်စီရနေပြီးတော့အမမာထားတယ်ဆိုပြီးတော့လေကျွန်တော်မရောက်ဝင်ပြအမောက်ရောင်းလိုက်တယ်လေရှင့်ပွဲစားကိုချစ်စီရဖုန်းဆက်ခိုင်းလို့လားမဟုတ်ပါဘူးမကျွန်တော်ကလည်းကျွန်တော်ကိုချစ်စီရဖုန်းနံပါတ်တောင်းပြီးဆက်လိုက်တာပါအဲဒါနဲ့အဲ့အခုအဲ့ကားလေးကရောင်းဝယ်ကိစ္စမပြတ်သေးဘူးလို့ကိုချစ်စီရပြောတယ်လေအဲ့အမအများရောင်းနိုင်မလားလို့ကျွန်တော်ဖုန်းဆက်ကြည့်တာပါဒီမှာရှင့်အဲ့ကားကိစ္စနဲ့ဆက်မယ်ဆိုရင်တော့ကျွန်မစီဘယ်တော့မှမဆက်နဲ့အဲ့ဒီကားကျွန်မဝယ်ခဲ့တယ်ပြန်ရောင်းမဝယ်တာမဟုတ်ကျွန်မစီးဖို့ဝယ်တာဟုတ်ပြီနော်ဟယ်လိုကြလဲဟာကြည့်နေငါကားအဆင်ပြေသွားပြီပြေသွားပြီပြေသွားပြီကားတော့ရောင်းဝယ်တော့ဖြစ်သွားပြီအပစံအခြေသေးမယ်ဆိုပြီးသွားတာအဲ့ဒါဥလမေတူကဥနာဘောပြောင်းနေဆိုပြီးတော့ကျွန်တော်လည်းဘယ်ရှားမှမသိဘူးဖုန်းဆက်တာလည်းမရဘူးဖုန်းကအစတော့အေရီယာပြတ်ရတယ်နောက်တော့ဌာနရာရေးပိတ်သွားတာဘလို့ဖြစ်တာလဲငါလည်းမားလေးဆိုပြီးတော့ဘွာငါခကြီးစင်ကမူစရီရောက်သွားတယ်ကွာကဲအဲ့ဥနာဘောစောက်ပေးလိုက်တာနဲ့အဆင်ပြေပြီဟိုကငွေချေချေဖို့စောင့်နေတာအဲ့လို့ဆိုရင်ငါမနေ့ပြန်ကားပွဲစားရမင်းစီကိုလာခဲ့မယ်ဟုတ်မင်းကငါနဲ့ရန်ကင်းစင်တာငါ့သူအိမ်ကိုတွားမယ်ဟုတ်အဲ့ဒီရောက်တဲ့ကမင်းကငါအုံနာဖို့ပေးလိုက်မယ်ကွာမင်းကျေနပ်တယ်မဟုတ်လားပြီးရောအမေကတော့စောင့်နေမှာတော့ပေါ်စနာစောင့်နေဟုတ်ပြီကျေးဇူးပဲဟေးတွားမယ်နော်ငါမင်းကမရှာနိုင်သေးကွာမအားသေးလှုပ်ရှုပ်နေဟုတ်ပါဘူးလေသူရောင်းလိုက်တဲ့ပိတ်ကားလေးကဘယ်လိုဖြစ်သေးလဲအမေဘာလုပ်လို့လဲအဲ့တော့ကျွန်တော်ကြည့်ရှင်းလိုက်မယ်လေအဲ့ဒီအမိုင်လေးစာလေးကကျွန်တော်ပေးလိုက်ဟုတ်လားဟာဒီလေးစာပေးမင်းဘာသွားလုပ်မှာလဲမင်းဘာလုပ်မှာလဲကျွန်တော်ဘာလုပ်လဲဆိုတာအခုပြင်ပြရမှာပေါ့ကျွန်တော်လေးစာလာပေးတော့မှာပေါ့နော်ဟုတ်လို့ညတည်ရနော်အေးသွားသွား
ရှိလို့လည်းမသိဘူး။ဒီမှာခင်ခင်လဲပါ။ဟိုတနေ့ရောဖုန်းဆက်တဲ့ဟောစိန်ပါ။အောင်စိန်။ဟောဟုတ်ပါလေ။ပွဲစားကိုချစ်စိတ်ရှာဝယ်သွားတဲ့ကားလေးကိုပြန်လို့ရင်တယ်လို့ဖုန်းဆက်တဲ့အောင်စိန်လေး။ရှင်ဖုန်းဆက်ကလေးကျွန်မအဲ့ဒီကားမရဘူးလို့ပြောထားပြီးပဲ။ဘာဖြစ်လို့အိမ်ထိရောက်လာတာလဲ။ဒီလိုပါမ။ဖုန်းနဲ့မှပြောတော့ကစကားကိုပြပြဆိုမပြောလိုက်ရအောင်လေ။ဒါနဲ့အမနဲ့လူချင်းတွေ့ပြီးတော့ဒီကားလေးကိုအေးစိစိပြောချင်တာလေ။လာခဲ့တာပါ။ဒီကဝေပြီးရဲ့ကျမအရန်ဆိုင်ညံ့နေရတယ်။နောက်ဘာထပ်ဖြစ်အောင်လဲလဲကျမမသိဘူး။ဒီကြိုင်းမှာနောက်တမှုလဲကျမအဖြစ်မခံနိုင်တော့။ဟုတ်ပါဦးမရဲ့။ကျွန်တော်အဲ့ဒီကားလေးကိုအရန်ကြိုက်တာ။ကျွန်တော်မယောင်မယ်အမောက်ရောင်းလိုက်တယ်ဆိုလို့အဲ့ဒါအမျက်ပေးပြီးဝယ်ချင်တော့ပါ။မင်းကပွဲစားကိုချစ်ဆွေရတစ်ဖက်လက်နဲ့ဝယ်ခံလိုက်တာလား။မဟုတ်ပါဘူးမ။ဟိုအမရဲ့အင်းလေးစာနဲ့ဖုန်းနံပါတ်ရအောင်သူ့ရှာကျွန်တော်မနေတောင်းရတာ။မင်းဒီကနေ့ပတ်သက်ပြီးဘာတွေသိထားလဲ။သူဘာတွေပြောလိုက်လဲ။အမအဲ့ဒီကားလေးကိုဆေးရန်သိနေရပေးထားတာ။ပြီးတော့အဲ့ဒီကားလေးကအယောင်ဝင်မပြတ်သေးဘူးလေ။အဲ့ဒါကြောင့်ကျွန်တော်ကအမပေးထားတဲ့ဆေးရန်သိနေရအပြင်အမြတ်သိန်း30ပေးပြီးဝယ်ချင်လို့ပါဗျာ။အမြတ်သိန်း30ပေးတာနဲ့လည်းမပြီးသေးဘူး။ဒီကသိန်း100ပေးဖို့လည်းကြံသေးတယ်။ဥနာဘော့ကလည်းလက်ထဲမရောက်သေးဘူး။ပိုင်ရှင်လည်းဘာမှရှာလို့ရှာရမှန်းမသိပိုင်ရှင်ပြောင်းနေတယ်။ရပါတယ်မရဲ့။ကျွန်တော်အခုไอ้เลชี่อณีทาได้น่ะล้วยไปเลยฉันน่ะเคสอะไรอารมณ์โอ้ฉันกูชื่อสินเนี่ยไทม์ไม่หนีနိုင်ပြီးတော့ပဲဆောင်ရွက်လိုက်ပါမယ်ฉันก้าလေးတော့ရှောင်းပါဗျာเนาะကဲမင်းဒီก้าကိစ္စကိုဆက်ဆွေးနွေးမယ်ဆိုလို့ရှင်မင်းပြန်တော့ဒီก้าကိုငါဘယ်တော့မှမရအောင်ရောင်းဖို့အစီအစဉ်လည်းမရှိမင်းဘယ်တော့အမျက်ပေးပေးငါမရအောင်ရောင်းမကဲပြန်တော့ကျွန်မမရအောင်လို့ပြောပြီးပြီပဲကဲပြောတာမကြောက်လားကျွန်မမရအောင်ရှင်ပြန်လို့ရပြီนี่เบี้ยหรอดีหรอมาแล้วกูก้าวละเวล่ะดีก้าวกูอ่ะบ่รู้จะเสร็จเลยอ่ะวะนี่บาบอกไล่พ้วยซาสีอ่ะแหละไม่ย้อมรู้อเป็ดเปล่าไล่ดิพ้วยซาสีอ่ะอุ๊ยหึไอ้เกษัยอ่ะเสร็จลงเอามาล่ะนี่บาบอกนี่บอกอ่ะดิอุ๊ยไข่เนี่ยตายไล่หลบไล่หลบอยู่เนี่ยตมิลุ้นฉินเซ็งไม่ชื่อหรอกกูเลยแฮมี่หน่อยเนี่ยไม่ได้ไปแล้วงาตริชาๆลุ้นซะในเคสอ้าวเมงานี่จ้ามาเนี่ยมันไม่ชุบเนงาค้านในไหนเสร็จลุเป้จ้ะบาเลยกว่าแม่บาริพ่นน่ะงาบ้าบ่หมดบ่อูอ่ะตมะงาอี้จี้ได้เยียๆหลุดนี่ละกว่าเม้นเยียๆได้อี้จี้ได้เคสงาเปียวหมดโหบาเลยเม้นหมู่เตยถองจ้ามาซุโลเยียๆหลุดจินโลล่ะสกาวอดีเปียวเนี่ยทีนี้งายุงงานโอ้งายั้นใจในกองบาริลาเลยกว่าลาพี่รองาก้ายาวหวนเนี่ยปัดตะเดหมู่ทุกข์อัดตัวดิไอ้ไอ้หมู่เดิมมาก้าวย้อมในหลุเนี่ยเนี่ยดิมาฉิสวยสุยขึ้นงาเนี่ยเลิกซะแล้วไม่ดูว่ะแต่ว่างาเอ๊ะกูจี้ขึ้นมาสุเลยอหมูเลยงาเล็กขันได้พี่ว่ะเดี๋ยวสมองไม่อยู่ซะมิ้นพูดแต่ตอนสุยงากูจี้ผิดปุ๊ญาทุกข์แล้วกว่างาแล้วหมูก็เล็กขันไล่ไปตัวบีกว่า
Baru jauh gua, kucing lain meji, alu sen dua mabe. Ma, mana ayi muka isap tu? Tua, cahaya mabe tua sen lah. No, ada di mana dia kita buru iji lah. Tua. Kucika, tu cakap kau mali, kaya mana? Umi kali tu cakap kau malia, mula ada ada. Aku malia ada, kau yang lebih tidak dengar. Baik baik baik, aku malia tu berlalu. Kau cikgu, tu cakap kau malia kau yang lebih so, kini kini ya, kau cikgu cakap kau malia ni pilih ni mesti. Kau bawa sini dia lari, kena lulus saja dengan dia. Belum lagi. Bila sini dia buat apa? Ngadu roti lah, ngadu roti lah. Mereka ada ni dalam, ngapa cai bu? Mian, sini saya dah ada macam ni zaman. Kalau nak sih lah, kita di kau nama dia, cuci muka, cuci kuku. Mian sini ni, tu mian tengah ada macam ni, musim ni jamah. Beri dia, memang ni. Tiada beri sebab, tu mian musim ni masih. Ni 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 cakap macam ni, bawa mari. Mama, gue gue bodoh. Si ni dia, tadi tuh dia lah. Ye, ciri semua si ni dia orang bodoh. Kau jaga pih mesuhi, tetamu, naya. Iti aku ni sudah bawa ni mah si ni dia parai wa. Ya. Ngaca, jangan leh sudah kisah ni. Nyeri dia gue wa. Ayah, jodoh gue show ni. Kulah mian ngau atar, yang bilusi ini, jangan tekan mah, pesan topi lah ini, pesan topi dia cuma lekwa, oh, orang bawa mesir tu, ngaruh ah, siam pilih lagi lah, biro orang bawa duit, kulah mian sungguhan, belum mah sungguhan lu mian, eh jarang mah, eh tekan lek pilih lah, jadi kulah mian ngau duit ni, kulah mian ngau kaya orang bibi, kena biro tekan mah jor, pesan bibi bisu, tua, biro tekan mah pilih lah. Mak aku jual ni pun sama dengan lupa. Anak aku tu kau ada. Yang ini sendal kau ada. Pilih nak apa? Yang ini sendal aku nak nolong dia. Tu begai na ada. Tiba shopping sendal pada kat dekat ni. Mimpi ada ada. Ayi yang ini sendal dia kundo dekat ni. Biro ngah le. Ulam yang ngah ada rasulah. Ho, yang wedu siam pilih sahaja cuci ni mah. Kabel sih ni ama, ngasuh lima tu beli dah. Ulam yang air ni macam ni, ngau tiada semua lom ni wah. Angap belum lom ni. Kita fokus di melakukan mesyuarat, amat yang perlu ni. Ini cepu isim kompleks yang kuat. Ah, balik. Umak ini apa? Dimu, balik. Minta macam mana? Oh, minta apa lagi gua? Minta apa lagi suruh dia? Oh, biro. Oh, di kalau misalnya tu, mesti dia simpan lagi biru, kok? Mesti simpan lagi lah. Kunci. Dia awal itu, aduh simpan lagi apa? Tadi esoknya dia pun masih simpan lagi. Biru sini dia awal sekarang. Kau lah ada, makan sumpit yang sama biru. Dia awal ni masih nyium masih. Cepat aja nak kau jalan lagi apa? Ni di mula kan lagi. Kami yang ngah tahu jauh dari benda ni. Kau jadi tahu jauh macam jauh, jangan macam mana. Muda muda, jadi dia tu dia songkem. Ah, mian lekwa. Mian sahaja sendiri lah, lekwa dimu. Di kalau lemah sendiri lah, dimu yang ngah jual dah. Macam mana masih uli? Ujung ngah belok ujung mana lekwa?
Mee ada, mee ada tu mee kalau sini lagi lor mee belum sahaja je bimbel, ha? Mee balik sahaja je bimbel, mee kalau opie mee mesti ni apa? Ngah mee tu juga mesti ni apa? Mee belum sahaja je bimbel. Eh, ada mana ngah tahu jalan sahaja mee day ni apa? Kuce, tiada orang mesti mana sahaja dekat ni ada, ni apa isi? Tiada orang sahaja, air ni tu apa bila mau hujan? Ye, mana ya? Tapi yang di bawah macam kisah, tapi yang macam senja mana, semua yang ada kunci, ma. Haru biri ni, si ni ni orang ni ni dua lagi. Si boleh leh cini boh ma, si dia dah, ni ni dah, mana dah sanggup. Si ni lah sura leh, sanggup leh jadi kuat boh. ไทยฮะไทยคนอะไรนี่เนี่ยดีอย่างนี้เดี๋ยวปูบีนี่ละทุจริตทุจริตป่านนี้ทุจริตเลยเสียฮะทุจริตอะไรบ่จูซี่จูนี่มันคงเนี่ยข้าจะเอาที่อาจจะบอกอย่างนี้พี่เขาเจริญาคงเนี่ยข้าจะเอาคุณมาเขียนเลยแต่งที่บอกยาวเจียวเฮ้ยใช่โอ้เสียพี่เราจะมาน้ำเลยน้ำเลยยังไงน้ำเลยยังไงเสียเสียมยังคุณมาเขียนเนี่ยพี่นี่เนี่ยคุณกินนี่เนี่ยปัตตาวีโอจะลองเจริญาชิคายน่าเลยมั้งนะเขาบอกเลยเสียโอ้จะมาเลยเลยพี่เอาตัวไปที่ใจเจริญ
ခင်ရဲ့ယုံကြည်မှုနဲ့တရားပေါင်းစပ်ရတဲ့ခါကျတော့ဟောအခုကျိုးပေးပြီ။ဘာများကျိုးပေးပြီလဲဆရာ။အခုမခင်ရဲ့အမှုပြတဲ့ဟိုတနင်းလာတာဒီကောက်မှာနောက်ထပ်အမှုတွေအများကြီးထပ်တူလာအောင်။အဲ့အမှုတွေကိုလည်းဒီကောက်လုံးဝရှောင်လဲလို့မရအောင်။ဒီတော့ကဒီကောက်အမှုတွေများများဖြစ်အောင်ထောင်းနှစ်ကြီးကြီးကျက်အောင်လို့ရေရီယာထက်ချေရအောင်။ဟိုသူထောင်းနှစ်ကြီးကြီးကျက်အောင်ရေရီယာထက်ချေရမယ်။ဟုတ်တယ်ဆရာတော်ဝါကြီးပေါ်မှာမြစ်တာထားပါရဲ့ဟုတ်ကဲ့မနေ့ပြန်နေတက်ကြီးတက်တဲ့အချိန်မှာမက်ခင်နေတဲ့အတူကျွန်တော်ကိုယ်တိုင်လိုက်ပြီးတော့ရေတရာချေရအောင်ဟုတ်ကဲ့ကျေးဇူးများကြီးပါတယ်ဆရာရဲ့ဟိုဒီအမှုကိစ္စအောင်မြင်သွားလို့ရှင်လဲလေဟိုဆရာကိုညံပူဇော်ခတယ်မဟုတ်ပါဘူးဟိုကျွန်မဆုံးရှုံးထားတဲ့ငွေရဲ့20ရာခိုင်နှုန်းဆရာကကျွန်မကတော့မှာပါ20ရာခိုင်နှုန်းဟုတ်ကဲ့ပါဆရာအာကျွန်တော်ငွေကြီးအဓိကမပါဘူးငွေကြီးအဓိကမထားဘူးကျွန်တော်မြစ်တာပဲထားတာမနေ့ပြန်မမင်းနဲ့နော်ဆက်ဆက်လာခဲ့နော်ဟုတ်ကဲ့ပါဆရာတရားခံကိုထောင်ပဲနဲ့ကြားစေချင်တယ်ပြောထောင်ကြမှာလားယထောင်ကြမှာပေါ့ကျွန်တော်ကဒီမှုကိုဖြည်းဖြည်းအင်အားနဲ့အစွမ်းကုန်လိုက်ပေးနေတယ်ဒါပေမဲ့ကျွန်တော်လိုက်တဲ့မှုတွေမှာတရားခံထောင်ကြလိုက်ပေးရရှင်းနေရတရားခံဘက်ကလိုက်တာလားယဟုတ်အမောဘူးလေကတရားလိုဘက်ကလိုက်တာဘူးရ။အော်ကျွန်မမေးတာလေဟိုတရားလိုဘက်ကလိုက်တာလားလို့ဟိုတန်းနေရှင်နေဟိုကျွန်မကြားဘူးတာတော့လေပုံမှန်420ကအာမခံပေးလို့ရတယ်ဆို။ဥရိယာတော့ဟုတ်ပါတယ်။ဒါပေမဲ့အခုဒီလူကအမှုတွေတော့ထပ်ပြီးတော့တိုးလာနေတာအကြောင်းရှိတယ်။ဒါဆိုအမှုကရုံးရောက်သွားပြီပေါ့နော်။ရုံးတော့ဘယ်ရောက်ပြီ။ရှင်။ဟောမို့ဒီလိုပါ။ဟိုကျွန်တော်တို့ကအမှုတစ်ခုကိုရုံးတင်တော့မယ်ဆိုရင်တေချာအလုံးဒေါင်းစီအောင်လက်ပြီးစုံစမ်းရတယ်။အခုကျွန်တော်စုံစမ်းရတော့ဆိုရင်မူလပိုင်ရှင်စစ်ကအဲ့လူပေါ့ဗျာ။အဲ့ဒီမူလပိုင်ရှင်အစ်စ်ကလည်းအဲ့လူကိုပုံမှန်၄ရက်ကျော်တရားစွဲဖို့အစီအစဉ်နေတယ်။အဲ့တော့ကျွန်တော်တို့ကဒီဘက်ကနေပုံမှန်၄ရက်20တရားစွဲမယ်။ကိုဘက်ကလည်းပုံမှန်၄ရက်ကျော်တရားစွဲမယ်ဆိုရင်ဒီလူကရှင်းနေတော့ထောင်ကျပြီပေါ့ဗျာ။ဒါဆိုဒီမှုရုံးရောက်သွားပြီဆိုရင်တရားခန်းထောင်ကျမှာတေချာတာပေါ့။တေချာတယ်ပေါ့ဗျာ။ကျင်းဒီဘက်ကိုထောင်ကျမှာအဘယ်လိုဆိုတော့အခုအမှုတွေထပ်ပြီးတိုးလာပြီ။အမှုတွေထပ်ပြီးတိုးလာပြီဆိုရင်ဒီလိုဘယ်လိုမှမပြောနိုင်ဘူး။ကျွန်မကွန်ပျူတာ။နင်းလို့ဒီမှာကျွန်တော်အမှုနဲ့ပတ်သက်တာတွေတခြားပြန်ပြီးတော့ရှင်းပြရအောင်နဲ့။ရပါတယ်ရှင်။ကျွန်မရှင်းနေရယုံကြည်ပြီးသားပါ။ကျွန်မတခြားကိစ္စလေးလည်းရှင်းသေးလို့ကွန်ပျူတာ။အဆင်ပြေကောင်း။ဟိုအမှုကိစ္စနဲ့ပတ်သက်ပြီးတော့ဘာမှမပြောတော့အားလုံးစိတ်ချရအောင်။မင်းတို့ကလည်းကြည့်အတက်ကြည့်ရကောင်းပါကွာ။မင်းတို့ရဲ့အလုပ်မင်းတို့ပြောတဲ့စကားအဲ့ဒါတော့မင်းတို့အဓိကကငါကားကြောင့်မင်းတို့ပြနေတာပဲအဖြစ်မှမင်းတို့သိနေပါလေမင်းတို့ဘာဖြစ်လို့မင်းတို့အဲ့ဒါမင်းတို့ရှင်းရနေတာဦးကြည်ဖရန်စကားကိုတော့ဒီပဆောင်းနေမပြောနေကျောက်တော့မှလည်းကျောက်တော့လူမျိုးကိစ္စရှိတာပဲဗျကျောက်တော့ဗီဇာကိစ္စတွေအဖေမေကိစ္စရှိတာဒါပေမဲ့ကျောက်တော့အမှုတစ်ခုကိုလက်ခံလိုက်ပြီဆိုရင်ဥပဒေဘက်ကလည်းကြည့်တယ်အချက်ဘာမှမရှိဘူးတော်ရတာကွာမယုံဘာမင်းမယုံမင်းလည်းမယုံရမင်းတို့ရဆုံးတာမယုံမင်းတို့ကမင်းတို့လိုအောင်မြင်ဖို့မင်းပြောတဲ့စကားမှန်ဖို့
ဒါရီပဲဒီဆိုင်မဲ့မဲ့လုပ်ခဲ့အတ္တရည်နဲ့လုပ်ငါမင်းတို့မယုံကိုကြီးအဲ့ဒီလိုပြောတယ်ကကိုကြီးရဲ့အတ္တကိုကိုကြီးကပေါ်ပြလိုက်တာဘသူမပြုတ်မိမိမိတယ်တကယ်တော့ကိုကြီးလုပ်တဲ့အလုပ်ကိုကိုကြီးကတိတိကျကျတင်ချမလုပ်ပဲနဲ့ပြီးပြီးရောဆိုလုပ်တဲ့အတွက်ကြောင့်ကိုကြီးအခုလိုဒုက္ခရောက်မင်းကတော့ဘေးရင်ဟောဆိုလို့ဘာမှလာပြောမင်းနဲ့နော်ဒုက္ခရောက်နေတဲ့အချိန်မှာမိတ်ဆွေစိတ်ဆက်ဆိုတယ်မင်းတို့ကတော့ရာညီကိုဝမ်းနေတယ်တကယ်တော့ကိုကြီးမင်းတို့ကကိုကြီးပေးရမယ့်ကိစ္စကြီးပဲတနေ့တကြီးကတော့မဆိုလို့ဘာကြီးပေါင်းကြီးမာလိုက်တဲ့စကားပါတယ်မင်းတို့ညီငယ်နေကြပါလို့မာလိုက်တဲ့စကားမင်းတို့မေ့နေတာခင်ဗျားလုံးချင်တယ်လို့ပြောဘာကြီးပေါင်းကြီးကိုဆွဲမထည့်နဲ့ဗျာကိုချစ်ကားရောင်းနေပွဲဆိုတာခင်ဗျားရဲ့အကျွမ်းကျင်ဆုံးအလုပ်အဲ့တော့ခင်ဗျားပုံမိန်မောက်ဖုန်ကြောင်ပြီးတို့ဒီကိစ္စတွေဖြစ်တာခင်ဗျားဖုန်ကြောင်လို့ဖြစ်တဲ့ကိစ္စတွေကြီးပဲဟေးငါတော့ဗီရင်ဆရာဆိုတော့ဗီရင်ဆရာရဲ့အခန့်ဌာနကိုပြပါမယ်တစ်ဖက်ဆောင်နေဖြစ်တာမျိုးတော့လုံးဝလက်သင့်မခံဖုန်ကြောင်ပြီးဖြစ်ကြစတန်းဆိုရင်မင်းကြိုက်တဲ့ကောင်မလေးနဲ့ကိုချစ်ကြိုက်ပြီးကားရောင်းတဲ့ကောင်မလေးနဲ့အတူတူပဲမဟုတ်လားအဲ့တော့မင်းဖုန်ကြောင်ပြီးတော့ရှင်းနေလိုက်ပြီလားလေဗီရင်ဆရာမင်းအဲ့လိုပြောချင်းဆိုရင်ငါဘုန်းတယောက်ကျတဲ့ကောင်မလေးနဲ့မင်းကျတဲ့ကောင်မလေးနဲ့မတူဘူးလားဟမ်အဲ့ကောင်မလေးကိုမင်းပူချောင်ပြီးတော့ရေတိုင်ချင်ပြီးတာလေအဲ့တော့ကိုရှင်းအမှုတစ်ခုတော့ဖြစ်တယ်လေတော်ကြောက်ဖို့ကောင်းတယ်ကောင်းတယ်ကွာဟာမင်းတို့တော်ကြောက်ဖို့ကောင်းတယ်ကောင်းတယ်ပဲဟာရှင်းနေရတယ်တော့ကြောက်တဲ့တွန်းချပီရီဆရာလည်းကောင်းကြောက်တဲ့ဆွဲချဘလို့ညီကိုဝမ်းဝဲတယ်ဒီလိုအိမ်မှာငါဘလို့လဲမင်းတို့လည်းမနေနိုင်ဘူးနော်ရှင်းလေမင်းကတိုက်တဲ့မှုနဲ့တရားဆိုရပေးနေစရာမင်းကမင်းရေတရားကတော့အောင်လမ်းမင်းကြီးတို့ချစ်ကိုချစ်အောင်လမ်းကြီးရတာပျော်ကဆရာလုပ်တာတော့ပေးနေစရာဟေးပေးနေစရာပဲပါကြည့်ငါမင်းနဲ့တူနေတယ်ဆင်းမနေပါတော့မယ်မနေနဲ့ချုပ်လို့လည်းခင်ဗျားမနေဘူးသွားမယ်ဗျာအေးသွားနဲ့သွားနဲ့မင်းတို့နေအောင်နေခဲ့တဲ့အိမ်မှာငါမနေဘူးငါအသိကကြတယ်ငါလည်းသွားမယ်ဟေးတော့ပါပြီတော့ကိုချစ်အော်ဇေဒီပါရတာကိုကြီးတွေကားပြီးဒီကျွန်တော်မတည့်ရတဲ့ကျွန်တော်တော့ဘယ်တော့မရောက်နိုင်ဘူးပြောလို့လိုက်တာလားကိုကြီးတွေကျွန်တော်နည်းနည်းကူပြီးပြောပြစမ်းပါဘုရားဟိုကမရမဝဲနဲ့နော်ကျွန်တော်အဲ့ကောင်မရလို့မဖြစ်ဘူးကျွန်တော်မရယူရနိုင်တယ်ပြီးတော့လေဗျာကျွန်တော်အဲ့မက်ကင်းတွေပေးထားဆင်ရ300အပြင်ကျွန်တော်အမြတ်330ပေးပါမယ်ဆိုတော့ကျွန်တော်မရောက်ဘူးတဲ့ပြီးတော့အုံနာဝကိစ္စလည်းကိုကြီးတွေလည်းကျွန်တော်တိုင်ပြီးပြီးလုပ်ပါမယ်အဲ့ဒါကိုလည်းလက်မခံဘူးဖြစ်နေတာဖြစ်စီလားညက်ကဘာကူပြောပြပါပြန်ပြောခင်ရနဲ့မေးပါဗျာပြန်ပြောကျွန်တော်ပြောတယ်မခင်ကသူပေးထားတဲ့300အပြင်ကျွန်တော်ကနေပြောအမြတ်330ပေးပြီးအလုံးစုံ330ပေးပါမယ်ဆိုတော့ तू ကမရောဘူးတဲ့ပြီးတော့လည်းဒီအုံနာကိစ္စအေးအဲ့အုံနာဘုတ်ကိစ္စကိုလည်းကိုချစ်စင်နဲ့တိုင်ပြီးပြီးညှိနှိုင်းပါမယ်ဆိုတော့ तू လက်မခံဘူးလို့ကျွန်တော်ပြောရပြန်အဲ့တော့အကူနည်းနည်းဝမ်းပြောပြပါဗျာနော်ဟဲ့လေဟင်မင်းတို့မြောက်တင်းစုံစံများထမ်းဆောင်မယ်ဆိုတော့မခင်ကနေကားကိစ္စဒီကောင်အခုအဲ့ကောင်ကိုတော့ဝယ်တယ်မခင်ကမရောဘူးတဲ့ तू ပေးတဲ့စင်ရန်300ကိုနောက်တက်အမြတ်330ပို့ပေးမယ်ဆိုတော့မရောဘူးလေမင်းတို့ဘယ်လိုပြောတာလဲအဲ့ကပြန်ရရင်တော့20ရာခိုင်နှုန်းပေးမယ်ပြောတာမင်းရောဒီကောင်ရဲ့လူပဲဟာမင်းတို့စဉ်းစားပါကွာပေါ်ကြောင်နိုင်တဲ့လူတွေအလုံးကြောက်ထကြမယ်ကိစ္စအခုသူက330ပြန်ပေးတာမရောဘူးအဲ့ရဘာဖြစ်လို့မင်းတို့20ရာခိုင်နှုန်း340ကုန်ကြခံပြီးမျိုးဆွဲထားမရရအမှုပြင်မှာမဟုတ်ဘူးနော်အဲ့အမှုတွေကမင်းတို့နဲ့ပတ်ပါတယ်မင်းတို့စဉ်းစားညီမငါနဲ့မခွင်နဲ့စပ်ပြီးတဲ့ပုံမှာပြောပြတယ်သူကချင်းခဲ့တဲ့ပုံကျွန်မလည်းကြည့်နေပါဟုတ်ဟုတ်ကဲ့ကဲလေဒီလိုခုမတွေ့လဲကျွန်တော်ကားတွေ့လို့ရှိရင်ကျွန်တော်ဖုန်းဆက်ပေးမယ်ဟုတ်လားဒီလိမ့်ဆက်တိုင်းဖုန်းဆက်ရရရအဲ့ဖုန်းနံပါတ်နဲ့ဆက်ဒီတိုင်းဆိုရင်ဒီမိမကငါ့ကိုတုံးအောင်လုပ်စီတနေ့တည်းလာသွားတာပဲလာသွားတာလည်းမကောက်ဘူးရောကားတစ်စီးတည်းနဲ့ငါတို့တော့ထောင်ခံသွားတာဒီကိစ္စအောင်စင်ကျူးစွတယ်ကျူးစွအောင်စင်မင်းပြောတဲ့အကုန်ရှင်းသွားတာနှုတ်မဆိုငါဒီကားနဲ့တော်တော်ဒုက္ခရောက်တော့အဲ့ဆိုကားအခုရပြီဘောနော်ကျွန်တော်အခုပမာယူရမယ်အဲ့ကောင်ဟောရမှာပါရမှာပါဒါပေမဲ့အခုတော့မဟုတ်ဘူးခဏနေဟောအကောင်းဆုံးပါလေငါတို့သုံးအောင်ဆိုလို့ခင်ခင်ရွယ်နဲ့မျက်နှာချင်းနဲ့တွေ့ပြီးရှင်းတာကောင်းတယ်ဟုတ်တယ်ရှင်းရမယ်นู่นสิงาละชิ่นนี่ขึ้นนี่ไปท่องจ่อรอมุโลกว่ะดอบีดอบีงาละดีผ่องจองเนี่ยกิษาโกกูกูเปลี่ยนมีเยียาฉิมาผิดเหรอไม่ได้มาต้อนเหรอกว่ะกําต้อนเหรอกว่ะ
တွေ့လားကာဒီအဲ့တော့သိကြပါပြီနော်ကြံစည်ရှင်းမကြလားမဟုတ်ကိုချစ်ခဏနေဦးလေအရင်ရမလို့နေဘာလို့လဲနေရတော့ဥပဒေဆိုတာရှိတယ်ဒီကောက်နေနေပါမေးကြည့်ဦးဟုတ်တယ်ကိုချစ်ပိုင်ရှင်မသိပဲနဲ့ဝင်လို့ရှိရင်အဲ့ပိုင်နဲ့ကြည့်လို့မဟုတ်နောက်ရန်ကောင်းဟုတ်ငါ့ကင်းငင်နေမကြည့်နဲ့လို့တော့တိုင်ရင်အဲ့အသေးဖြတ်မှုပါအာဟဲ့အောင်အခုကငါတော့ပြဿနာရှင်းဖို့လာတာနော်ဒီကားနဲ့ဖြစ်နေတဲ့တန်တရားတွေငါတို့ရှင်းဖို့လာတာနော်တင်းတနာရှင်းဖို့လာတဲ့သူကဘာလဲဂရော့ဝဲနဲ့လာမှာလားအာဂရော့ဝဲနဲ့ဆိုတော့ဒီနေ့အကြတာပြေးပဖပပမမင်းမျိုးပန်းယူရမယ်အခုဒီမှုတွေမှာမင်းတို့နေ့ကလည်းပတ်သက်နေအဲ့ဒါငါတို့သုံးအောင်နဲ့ဆိုင်တဲ့ကိစ္စမင်းတို့ဘာလဲခဲ့လာဟဲ့လေဘာခဲ့လဲဟာမတော်ပဲဗျာခင်ဗျားတို့ကြည့်နေတယ်ရှင်ရှင်ရှင်ဟုတ်တယ်ရှင်တို့တော့ဟုတ်တယ်ဒီမှာကျိုးတို့မှာလိုပြတတ်တဲ့တွေရောခိုင်ရုံနဲ့အထောက်ထားတွေရောရှိပြီးသားတယ်အဲ့တော့ခင်ဗျားတို့စစ်စစ်မင်းနေတာရှင်မကျွန်တော်လိုက်တယ်ဟုတ်တယ်ဂျိုသွားဂျူလာရရဲတရားတဘောရခင်ဗျားတို့ဓာတ်ရတက်စင်လို့အဲ့ခင်ဗျားကျုံနေလိုက်ခဲ့မခင်တယ်ခင်ဗျားကကျွန်တော်စီကဝဲတဲ့ကားနဲ့ပတ်သက်ပြီးတော့ကျွန်တော်မေးစရာအများကြီးပဲအဲ့ဒီကဘာဖြစ်လို့ဝဲတာဝယ်ပြီးတော့ဘာဖြစ်လို့ကျုပ်တို့သွန်းအောင်ကိုစိတ်ဆင်းအောင်လုပ်ရလဲအဲ့ဒါကျုပ်သိရင်အုံးမတခုအမြလူပြန်ဟဲ့လို့ကျမရှင်တို့သွန်းအောင်လုံးရဲတိုင်ပါဘေးရင်ဆရာရဲတရားတွေဓာတ်ရိုက်ဓာတ်စင်တွေလောက်ပါမယ်ဆိုပြီးတော့ညာတဲ့အမှုနဲ့ရဲတိုင်မယ်ရှင့်နေဥပဒေကိုအလွဲသုံးစားလုပ်တယ်ဆိုပြီးရှုံကျမတရားစွဲမယ်ဒီပါဒီပါဒီပါဘသူကဘသူတရားစွဲမလဲဆိုတာလည်းစဉ်းစားပါဦးဗျာခင်ဗျားစီကိုအောင်ဆဲဆဲချက်တွေကားလာဝယ်မလားဆက်ဘာလို့မယောင်းလဲဒီကြတဲ့ကအုံနာဖို့ကိစ္စသူ့အတူရှင်းပါမယ်ခင်ဗျားပေးတဲ့စင်ရသိမ့်နေအောင်ပေးမယ်ဆိုတာလည်းခင်ဗျားမရအောင်သိမ့်နေတဲ့ပို့ပေးမယ်ဆိုတာလည်းခင်ဗျားမရအောင်အဲ့ဒါဘာသဘောလဲဘာဖြစ်လို့ဒီကောက်ခင်ဗျားကျုပ်တို့သုံးအောင်နဲ့ပတ်သက်စီနေတာလဲပြောပါလားဖိုင်ရှင်းပါလေလာပြောနေတာလဲကျမစီကဘာလို့မှလည်းကားလာမဝင်အောင်ရှင်တော့မို့နော်ခင်ဗျားစီပုံချချင်နိုင်တယ်ဒီလိုလာမပြောနဲ့ဘာအောင်စိန်မှလည်းမလာအောင်မကျွန်တော်မနေ့ကအမစီလာရေလေဟိုအမပဲကားမရောက်နိုင်လို့ကျွန်တော်ပြောရတာအောင်စိန်မင်းလုံးလုံးပြီးရောက်လာကျွန်တော်ကားလေးကိုရမ်းချိန်တာလေးကွာမရလို့မဖြစ်ဘူးအဲကြောင့်အခုဒီကိုငါလောက်တယ်လို့ပြီးကျင်တော့လည်းလိုက်တာဟေးမင်းလာတော့ကွာဒီမှာလောလတ်လိန်နေတဲ့အမှုတစ်ခုကပေါ်သွားတော့ဥပဒေရလိန်နေမှုဆိုရင်ဒါဖုတ်တော်တည်ကငါပြောလိုက်ဒီမှာဘာခင်နေဒီပြဿနာအခုဒီမှာနေရှင်းလိုက်လို့ရတယ်နော်လွယ်လွယ်လေးပဲသူ့စီကပတ်စံသိမ်းနေရယူနိုင်ဒီကိစ္စပြီးသွားပြီသူ့ကိုကားပြန်ပေးလိုက်သူကသိမ်းနေတယ်ပို့ပေးမယ်လို့ခင်ဗျပြောပြီရောင်းမဲ့စာချုပ်ကျွတ်လိုက်မှထုတ်ပေးမယ်။ဟုတ်တယ်။အခုရောင်းမဲ့လူရောဝယ်မဲ့လူရောရှိနေပြီ။ကြားရတဲ့ဘေးရင်ရဲရဲမလိုတော့ဘူးဗျ။မရောင်းမရောင်းဘာမှမရောင်းကျွန်မဘာမှမရောင်းရောင်းလို့လည်းမရ။ဘာဖြစ်လို့ရောင်းမရလဲ။ဒီကခင်ဗျဘာလို့ရောင်းလို့မရလဲ။ခင်ဗျဘာသဘောနဲ့ဝယ်တာလဲကျုပ်စရာ။ဘာလို့ချင်းလို့ဝယ်တာလဲ။ကျွတ်ကျွတ်လို့ညီကိုလည်းအောင်စဲဝန်းခွဲပြီးပြီဗျာ။ကဲခင်ဗျဘာသဘောနဲ့ဒီကဝယ်တာလဲပြော။ဟမ်ကဲခင်ဗျာပြောလိုက်ဗျာဒီမှာဥရိယာဆိုတရားရုံးမြောက်ကဖြောင်းညက်ပေးတာအကောင်းဆုံးပဲပြောလိုက်မြင်မြင်ပြောမြင်မြင်ပြောပွဲကြံမှုကောင်းဗျာကျမဘာပြောမှလဲကျမမဘာမှပြောစရာမရှိဘူးဘာခဲ့တွေဒီကနေ့ကျုပ်တော်တော်ခေါင်းချောက်နေပြီတော့ခင်ဗျာဘာသဘောနဲ့ဒီလိုလုပ်နေတာလဲဘာအတွက်လဲခင်ဗျာပြောရမှာဟုတ်တယ်ခင်ဗျာပြီးတော့လေကျုပ်စီကိုလာပြီးတရားဥပဒေကိုလက်လုံးကျလုပ်သွားတယ်ခင်ဗျာမလိုက်နဲ့လုပ်တယ်ပြောအဲ့ဘာဖြစ်လို့လုပ်တာလဲပြောရိုးရိုးတန်တန်ပြောမရဘူးဆိုရင်ငါတို့ပြောထားတဲ့အတိုင်းပဲရှင်တော့နော်ရှင်တော့ဟုတ်တယ်ကျမဘာလုပ်လို့လဲကျုပ်တော်မှာကျုပ်တော်ပါခဲ့ကျုပ်တော်ပြီးမင်းနဲ့မင်းရမှာပဲဟုတ်တယ်မင်းလေးကျုပ်အဲ့လိုမလုပ်ပါဘူးမကောင်းပါဘူးဟေ့အာအောင်စဲရလေကွာမင်းနဲ့မဆိုင်ဘူးမင်းဒီကလိုချင်လားလိုချင်တယ်လေအေးငါရောက်ယူပေးမယ်မင်းအပြင်းဆောင်မယ်ဟိုတကယ်ရောက်ယူပေးမယ်ငါတကယ်ရောက်ယူမယ်မင်းအပြင်းဆောင်မယ်နော်ကဲအောင်စဲအပြင်းဆောင်တယ်ကွာသွားဆောင်တယ်သွားလိုက်ဆောင်တယ်ကဲပြောရှင်တို့နော်ရှင်တို့ကျမနားမကဲ့နဲ့နော်ကျမတော့ကောင်းမင်းလေပြောဘာသဘောနဲ့ပြောရှင်တို့ကျမနားမကဲ့နဲ့ကျမမကြည့်နဲ့နော်မကြည့်ပါဘူးပြောပါကဲပြောပါညာပြောပါရှင်တို့နော်ရှင်တို့ကျမတောင်းမှန်ပါလေရှင်ကျမဘာမှမလုပ်ပါနဲ့ကျမအမှန်တိုင်းပြောပါမယ်ခင်ဗျာအစိုးရကြီးရဲ့အဲ့ဒါအမှန်တိုင်းပြောလိုက်ပြီးနေတဲ့ကိစ္စဒီကောက်ကျုပ်စီရဝယ်ပြီးခဲ့ခင်ဗျာဘာကြီးလုပ်ခဲ့လဲပြောစမ်းပါဒီကောက်ကိုကျမတဘောနဲ့ကျမဝယ်တာမဟုတ်ပါဘူးကိုချစ်ဆွေစီကနေဝယ်ရမယ်လို့ကျမဦးလေးရဲ့ကျမကိုစုခံလိုက်လို့ပါခင်ဗျာဦးလေးကဘာလုပ်လဲThank you.
นี่บ้านเราหรือเปล่าเฮ้ยนี่ก้าวเราอย่างนี้มาเทมาชินี่ก็ป่วยตลอดรู้สมไหมฮะเฮ้ยบ้าก้ามาไม่ยอมเลยไม่เปลี่ยนหรอกไม่หรอกมาเว้ยเฮ้ยเฮ้ยมาเว้ยอุลามีเขมียาบาลวอเลยเปียเขมียาเปซันเขมียาเปลี่ยนแล่อยู่พี่รอดีก้าเนี่ยจกโดถอมแผ่นน่ะบาตัวบาโลจินลุเลยเขมียาซีวายีเลยกัวซีวายีมึงสิอ่ะงางวยโลจินลุดีโลเมียวหลุดาบ่เขมียาเลยเปียจกโดเนี่ยหีโกวางวยเลยเปียตะไอ้เนี่ยมาสุบีหนีจ้ะจกโดมาเขมียาโลจินเนี่ยเปซันไม่ရှိอูดีมาจกเปียบีรินเสียตู้เผียเตียตูจีตู้เผียก่งเดจกโดอ่ะမျိုးยงเซเซตะยอมมาช้ําน่ะเลยไม่ရှိอูมึงโนอภิริมาหีโก3อย่างหมดเลี้ยวหิอะจีซอพ้องยูวันเนี่ยไอ้หลูนามะก็บรุกูปัญญาตาละเฮ้ยเมี่ยงงาหลูนามะเม้งเนี่ยกูเมี่ยงทีกองอ่ะพ้องยูวินเนี่ยโอ้เฮ้ยนี่ทีกองนี่โหเท็งหน้าเลยซะอ๋อไม่ใช่หรอกบาละมาเลยอ่ะขะยาละจุรุขะยาจุรุป้ายบาละมุรุเอ้าล่ะกาเม้งโนบาจีพ้องยีลามาเม้งจีละမင်းတို့ဘာကြီးဖုန်းကြီးလာမှမင်းတို့နဲ့အလဲလဲလောက်အောင်ခမရတာကျုပ်တို့ပြန်ပေးဆွဲနေတာလားဦးလေးဦးလေးလည်းပဲတည်းအရင်ကလုံလုံအားကြီးလာပြီနော်တမိဒီအိမ်မှာမနေတော့သွားမယ်ဟဲ့နီဒီအိမ်ထဲကတရားမှမထွက်စေနဲ့ဟုတ်ကဲ့ဒီကောင်မကထိန်းလိုက်သာဟဲ့မင်းတို့ဘာကြီးဖုန်းကြီးလိမ့်စာငါ့ကိုပြောသာဟိုဒီမဆက်ချောက်ဘူဂျုံလန်းအောင်စီရက်ွက်မြို့ကဥတာဦးဟဲ့မင်းတော့နောက်မြောဟဲ့အောင်ဟဲ့ဟဲ့မနောက်မနောက်နေပြန်ဟဲ့ဟဲ့ဟဲ့ပြောလိုက်ကူလေးကပြီးမှနေတာဒီကကြည်သားလေးဘုန်းကြီးတော့မေးလိုက်ရတယ်တွေ့ရသေးတာပေါ့မြင့်အောင်ဟာဘာများပြီးနေကြလဲမသိဘူးကျွန်တော်ဘာကူညီပေးရဆရာကျွန်တော်ရှင်းနေမုန်းမြင့်ပါဒီမှာရာဇဝတ်တစ်ခုဖြစ်နေပါဆရာအားလုံးစကားအောင်ခေါ်တော့စကားအောင်ကျွန်တော်တရားရှင်းပြကဲအားလုံးစကားအောင်လိုက်ခဲ့ပါตะไกยอมมาชินจ๋าละนี่แหละบ้าด้วยเลยเดี๋ยวบ้าด้วยบ้าด้วยแหละอะล่ะกูจะส่งมาไปแล้วเว้ยจ๋าအာဘေးနေဆိုင်ရိုးရိုးရဲရဲချိန်မှနေတယ်ခါနေတာ။ဒါတော့ရှင်းနေရိုးဒီမှာနေဆောင်ပါလား။ဟုတ်ကဲ့ကျွန်တော်လက်ကျင်မယ်အမှုရှင်းနေ။အမမလိုက်ပြီလေ။အဲ့ဒါကျွန်တော်ပြောတယ်။ဒီတော့လက်ကျင်လေကျွန်တော်ရှင်းတယ်အမမပြောပါဦး။ဒါကျွန်တော်ကျွန်တော်လည်းပြောတာနေတယ်ပြေးပါလေ။အမမတော့ဒီဖြစ်ဖြစ်နေတာကျွန်တော်ကဖြစ်တယ်လို့ပြောလို့ရပါတယ်။ကျွန်တော်လည်းမယူရဘူး။ကျွန်တော်တို့ကကျမစင်ပန်းဖြောင်းလုပ်နေတာ။ဟုတ်ပါဘူး။ဒီရောကတော့ဟုတ်ပါဘူး။ဒီရောမှာ။အဲ့ဆိုရင်ကျမစင်တောင်းဖြစ်တော့မှာ ਨੇ ဒီကားလေးကမခင်တဲ့ကားလေးပဲဆိုဟုတ်ပါတယ်ဟိုအဲ့ဒါကျမသူတွေတိုင်းတော့ကွာသူတွေဆုံးသွားတော့ခုလေးကိုမလွန်ဆန်နိုင်တာနဲ့သူခိုင်းတဲ့တိုင်းပဲကျမလိုက်လို့နေရတာဒီနေ့ခုရဥ်ကြီးရဲ့နည်းဘယ်ဥ်ကြီးရောခိုင်းမခင်အဲ့ကိစ္စဘာမှမဟုတ်နဲ့မခင်ကမဟုတ်နဲ့ဒီကိစ္စမှာမက်ခင်တွေကသူများကအတင်းအဓမ္မချင်းချောက်ပြီးစေခင်တို့လောက်ရတဲ့ကိစ္စပဲတက္ကသိုလ်မှာပြည့်မရှိဘူးအဲ့ဒီမှုကျွန်တော်လိုက်ပြီကျွန်တော်အလိုက်ဘာဖြစ်နေခဲ့ကြလဲဘာမှမရှိဘူးတော့လွတ်စီရမှာကြာနော်ဒီတော့မင်းလိုက်တဲ့မင်းပြန်စီဦးဘယ်နှစ်ယောက်လုပ်ဘူးလဲအရှိကိုဟဲ့လကပါမက်ခင်လောကမှာဖြစ်ဖြစ်သမျှအရာအားလုံးဟာကျွန်တော်တို့မျက်စိနဲ့မမြင်နိုင်တဲ့ကံကြမ္မာလှည့်ပြောင်းနေတာအများကြီးရှိတယ်မက်ခင်တွေရဲ့ကံကြမ္မာဘယ်ဘက်ကိုလှည့်ပြောင်းလဲဒါကျွန်တော်တက်တဲ့ပညာနော်ကျွန်တော်တက်တဲ့ပညာအော်အခုလိုကျွန်တော်တို့လိုအမျိုးတော်ဦးမမက်ခင်နဲ့မှာလဲဦးလေးကူလက်မြင့်လိုမျိုးရှိအောင်မှာအခုဖြစ်ရတာမဟုတ်လားဒီတော့မက်ခင်နဲ့ရဲ့ကံကြမ္မာဘယ်ဘက်ကိုလက်ပြောင်းခြင်းလဲကျွန်တော်မလုပ်ပြန်ဘူးတေဟဲ့အောင်မင်းလေးသူများပဲကြည်တတ်ပြီးကိုယ့်ကိုပြန်မကြည်တတ်လို့ထောင်ချောက်မလို့ဖြစ်တာမဟုတ်လားဟမ်
ကိုရည်ရည်ကကိုပြန်စူးနေအောင်အမှန်တော့မှတ်ခင်နေပဲတော့ကကြီးမှာကိုရည်နင်းရည်ဆိုရယ်ဖက်ကနှစ်ဖက်ပဲရှိအဲ့နှစ်ဖက်အစဉ်ပြေဖို့ကကျွန်တော်လူပွဲစားတွေပဲလုပ်ပေးနေတယ်ပေါ့နော်မဟုတ်ပါဘူးမဟုတ်ပါဘူးမင်းတို့ပွဲစားတွေပြဿနာချင်လို့အမှုကြီးဖြစ်တာအရေးကြီးဆုံးကဥပဒေကဥပဒေမရှိဘာမှဖြစ်နေမှာမများတယ်ကြောင်နော်ရှင့်နေရောဟောရဘေးရင်ဆရာရောသူတို့ရဲ့အတုံးမကြမှုတွေပွဲစားကြတဲ့ပေးလို့ရတယ်ဟောမင်းတို့နေ့ရောစလုံးတစ်ခုခုဖြစ်သွားငါရေရာနဲ့ဘယ်လိုလုပ်ပြင်ရလဲဆိုတာမင်းတို့သိတယ်မဟုတ်ပါဘူးရေရာတော့မှာဘေးရာပါပွဲစားကြီးပြေးနေတယ်ဆိုတော့ကြာပါတော့ရှင်တော့ကြာပါတော့ဟိုကျမကျောင်းနဲ့ရံမဖြစ်ကြပါနဲ့ဟိုကျမလေးရှင်တို့သုံးအောင်လုံးအလိုရှိတာပါဗျာဗျာဟုတ်ပါတယ်ကျမအမှုရင်ဆိုင်နဲ့နေကြရင်ရှင်တို့သုံးအောင်လုံးကကျမဘက်ကနေတက်တည်ဖြစ်လိုက်ပေးချင်မှာလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်စိတ်ဒီကငါနဲ့မဆိုင်တော့ဘူးကွာမင်းဝယ်ကျင်နေဆိုရင်တော့ဟိုရမခင်ရယ်ပြောဒီကမပြည့်ပြတ်သေးဘူးမောင်လေးရဲ့ဒါပေမဲ့ကိစ္စရအားလုံးပြည့်ပြတ်သွားရင်ဒီကကိုကျွန်မပိုင်မှာမလားရှင်မပိုင်မှာဟုတ်ပိုင်ရမပိုင်ရမဒါပေမဲ့ပိုင်ရဖို့တက်ဖို့ဒီအချိန်မှာကားရောင်းလို့ရှင်ဘာနောက်ချက်တွေများဖြစ်နိုင်သေးမရှိပါဘူးမခင်ရယ်ကဒီအချိန်မှာတိုင်ဖြစ်ဘူးချစ်စွေကျွန်မပွဲကားဘယ်လောက်ပြရမလဲဟောရောင်းနေရဝယ်ဒါရိုက်တွေ့နေဝယ်ပွဲကားမလို့ပါဘူးဒါပေမဲ့မောင်လေးဒီကောင်ကမောင်လေးငွေဘလို့ချိန်မယ်လို့စဉ်းစားထားလဲ။ဆင်းရဲဖြစ်ပြီးလေရတယ်။ဒါမှမဟုတ်ချိန်လိုက်ရတယ်။ကဲဆိုလဲကျမကိုခွင့်ပြုကြပါအောင်နော်။ကျမသူနဲ့လိုက်ပြီးတော့ဆင်းရဲသွားယူလိုက်အောင်မေ။မောင်လေး။ကျမဆင်းရဲလိုက်ရမယ်လေ။မောင်လေးကကားလေးလိုက်ပေးပေး။ဘာလဲပါအောင်မေ။ဟုတ်။ဘာလို့လဲကွာ။မနော်ဘာလို့အခုလိုမျိုးဖြစ်သွားတာ။အောင်စိတ်ကြောင့်အောင်စိတ်ကျေစုကြဟုတ်တယ်ဒီကောင်လေးကဒီကောင်ကိုအရန်လိုချင်နေလို့ဆိုတာဒီအမှုကအမှုမှန်ပေါ်သွားတာဟုတ်တယ်အဲ့ဒါသူ့ရဲ့စိတ်ကောင်းစင်နာကောင်းရှိတဲ့ခါကြပါအခုလူစိတ်ဆိတ်နေနေရုပ်လာပြီးတော့သူ့လူချင်းတဲ့ကားကိုရသွားတာမဟုတ်လားမင်းကလေအခုပဲသူကဆင်ရန်ပြင်မဲ့ဆိုမက်ကင်တို့ကောက်တော့ဒီခေါ်သွားပြီကွာအေးလေမြောက်တူတူထွက်သွားကြတာပဲအားရဦးချစ်အောင်စိတ်အောင်စိတ်အောင်စိတ်ကဆွဲထားပခုံးတစ်ပတ်မှာကတိုက်ဖို့အင်ကြီးနဲ့နဲ့နဲ့ငါမှပြန်စားဒီလိုနဲ့လျှောက်သွားတနေ့ကိုနေကပြန်ပန်းမနေ့ရင်ငါမှပြန်တယ်ကံပြားကြီးဒီလိုနဲ့ငါမှအမှုတရနဲ့ရှုပ်ရှက်ခတ်နေခဲ့ဒီချက်တက်ကငါပြစ်လိုက်ရတဲ့ကောင်မလေးကတယောက်လာငါကြိုက်တဲ့ကောင်မလေးကလှပါအပြန်စားငါမှရောက်ကိုရှိသေးခုံသွားဟာဒီလိုနဲ့လျှောက်သွားတနေ့ကိုနေကလျှောက်သွားဘတ်ကအကြမ်းငါလူတွေနဲ့ပြက်လက်တွေကဖြတ်တာတစ်တာငါမှမှုတွေကရမ်းညာဒီလိုမှုတွေတည့်ပြေးမှသူကဘေးနားထိုင်ကပါငါရဲ့ရှင်မြတ်ပြီးကြည့်တဲ့အချက်ကရှင်လက်စုအချက်ကဥပ္ပမရှိလူလက်စာနဲ့ပဲချစ်ယူမီတို့ချစ်နေကဲမင်းရဲ့အချက်ကရှင်ဘက်တဲကိုစူးစူးနေကမိကကြောင့်ကမတော်ချင်ရပါတော့ရဲ့အေးပြနဲ့ကြိုက်ရုံးတော့နောက်ကျနေခဲ့ရာသာမင်းပါတာကိုစင်သာမင်းပါတာကိုစင်သာပြေချစင်သာဆံမာနာမုန်နေလုံးမြလုံးပွင့်နာနဲ့ပြဿနာဆက်ကမသားထားတဲ့ဘေးရင်ကြံကမနာမကတော့ဘဲကိုကောက်ဖို့ရွယ်လို့လမ်းလျှောက်ချိတ်မဖျားတာဖြက်လျှောက်သွားတဲ့မိမလာနာမှာချစ်မိတော့မေးသွားတာကဖျားစာစင်စားချီပေါ်ဒီတယောက်ကိုဆွဲညီသွားရေးလည်းပြင်မရောမင်းချစ်တော့ရေယူသွားလိမ့်မယ်တွေ့မိတဲ့ခါခုတိမျိုးချမ်းနေပဲတိုင်းမိုင်ဘတ်တော်ပြတ်သိတွေလက်ငိုက်ဆိုင်မကြိုက်မိရင်ကောင်းမယ်တစ်ချိန်လုံးတွေးနေတာကောင်းနေမှာကြောင်းမဲစွာနမ်တင်နိုင်မယ်သိတွေပြောင်းလဲသွားတဲ့ငါကူငါတောင်းမယုံနိုင်ချုံငုံငါတစ်ခါတည်းသုံးပုံကငါနေတဲ့တိုင်းဝိုင်းစာတွေလည်းနားမလဲငါကြားကပညာတွေလက်ကားပဲရတဲ့ရက်ရက်ဘုံပြောသည်တော့ဝဲတော့ကြီးမထားခဲ့သေးတိုင်းကြီးမှရောပြီးထားခဲ့မင်းအတွက်ကြောင့်တော့ကြီးသွားတယ်ဘာကြောင့်လဲခုအချိန်မှငါတယောက်တည်းကောင်းမလေးကိုမြဲကြည့်တည့်ရက်လက်မုတ်ဒီလုံးနဲ့ရှုံနေလိုက်တာချိန်တွေတက်ချောင်းကနတ်ကစိန်တွေရမှလတ်တောင်းမယ်မင်းကို